ในตากนาดอนนี่เมทองน้าอย่าชอบเสียปีนี่ก็จะได้เดทองต้องอยากคนเสียชิคุนี่เมทองลาบีจอดเสงี่ยคืนนี้เมทองจะเสียชาวคุนี่ดิเซมบาลานเสียชาวเย่ตอนนี้ลานิญญาหนึ่งลาชิกาญาจันเชิงกาลาตมยานะยังคนใดเดตาจีตะกงยุติมยาวไปมิวเนี่ยอันนั้นต้องเสียคนนี้ยากกว่าลานที่ก่อนเดินลานิตมีพยานลานดาวในสิ่งจิมบาปิโลอัตโตแต่ก็มีติมยาวไปมีเนตุจะคนในยากว่าลมสัญญาเพียงมาส่วนลมตาป่วยมาจิมุจิมบาอติสรุปได้สัตมาจิมยาวทีละวาระธรรมบูชาอธุติยาวเณรสมญาด้วยธรรมบูชามาติลุชินยานี่นะว่าเนเนยยะเดียนาจราวลาจากงโตเดียนาปริตะปองตุรกงโตอิอมิตาดานะธรรมดานะโกอมตะดานะภิฮอจาญะเวปิเมเตยารอเยอมีกะเนยาไดมากุตุชิเดเตยารอปริไตปะเตยาเนยาไดมาปาชิเนกุตุชิปะเตยาอินเดียโกมโหจามนาจาจาเตมิเตยารอเยปันชินผิดโตมุติตองโลกะทุฏฐาชินโนเมพะยาอะเตยาโหเตยานาปริตะปองตุรกงโตกะปิฏกตโตลาพยาชิกุผิดตินโมตัตตะพยาชิกุผิดญิญญาพยาพยาต้องเจนต้องกาพยาชิกุกระโดดจาบิลิเตยาหออศีไตเป้แมญมากะพยาเมียผิดเลชิกุบิตะกาละอะสงมาตาตุอนุโมทนาขอสุยธรรมตะมิงกุพ่นเลจายมาผิดแต่เอตเวอาลองญิญญาพยาพยานโมตัตตะผิดพยาชิกุอยู่ธรรมตะมิงกุพ่นเลจาบาสุนโมตัตตะภะคะวะโตอรหัตโตตัมมาตัมพุทธัสสะนะโมตัสสะภะคะวะโตอรหัตโตตัมมาตัมพุทธัสสะนะโมตัสสะภะคะวะโตอรหัตโตตัมมาตัมพุทธัสสะกิเลสมันตะเมียกินสิมปะอยู่มะกองมุโซอกุโตโกสึกเวชิเลมะปิเมติอรหังกงเถนพยาศีลงสงเถนชาเมตยาโกสยามกุโกโดมูเพียงมจวิมเจียงอติมันติตัมมาตัมพุทธะกงเถนพยาศีบุญดอสงสงตะโกกงเนี่ยทุญญะเถนบอปิสงดอมูติภะคะวะกุฏฐินพะยาศีโทพะยาศีอาตะวิโรมยากาปุงโดกุมันกุฏโดล้วนกาอุชะอยู่จูละสมโมยเวชิโคบาอิเมสวาพยาตาดุตาดุตาดุธรรมะเมฆพยาชิคุยพนันไล่ปาบิเปรตปองตรกองนตินิรัยอิริยาบถมญาภิเตยารมญานายุมัตตาနိုင်จาบาบิအချိန်အားဖြင့်7နာရီနဲ့13မိနစ်ဒီဒီအချိန်ဘုရင်တို့ဓမ္မသဘင်စတင်ဟောကြားပေးมาဖြစ်ပါတယ်ဆုံးရောက်လာတော့ဘုန်းကြီးကပတ်ပြီးတော့ဝင်လာဒီဘက်ကိုလေရှင်းနိုင်တော့ပြီဒီနေ့ကကားကအတော့အထူးထူးခြားခြားကားတွေခြောင်းနေတယ်နော်ပုံမှန်ဆိုင်ကားတွေတအားကျတော့ဘုန်းကြီးကအကြည့်နိုင်တဲ့ဘွယ်ဟောပြီ9နာရီခွဲကလေးတရားဘွယ်ဟောပြီးတော့6နာရီခွဲလောက်သိမ်းပြီးတော့ကြောင်းခဏဝင်ပြီးတော့ဒီဘက်ကိုပြန်ထွက်လာတာ9နာရီနောက်ကိုထွက်လာအဲ့ဒါတစ်ယောက်လုံးကားတွေခြောင်းနေတာလူတွေမထွက်ရဲတော့ဘူးလားမသိဘူးနော်နော်တမ်းပြန်လည်းမလုံကြုံတော့လေနည်းနည်းနဲ့မိုးချုပ်သွားရင်ဟိုဘာစကားစပယ်ရီစင်းရိုက်ပါဆိုလို့နော်တက်ငယ်မရင်းမှုတွေနဲ့မရင်းချင်းခံပါဆိုလို့
အဲ့ဒါလေးကြောင့်များမတွက်တော့တာလားမသိဘူးဓမ္မပီရလည်းနောက်ဆိုရင်ကိုယ့်ကတော့တော်တော်ခတ်ထားမှလို့ဖြစ်နေတကူလုံးကိုပြောတာနော်ဘလုံးကြောင့်တော့ပြိတ္တဘုန်းကြီးတင်တယ်ဒါကြီးဟိုအတိတ်နမိတ်တွေမှပြနေလားမသိဘူးပို့ဆိုးသွားတာဘောင်းနေဝင်ပြီးတော့မှပို့ဆိုးသွားတာလားတော့မသိဘူးနော်ဘောင်းနေပြီးတော့ဘောင်းနဲ့လူချမ်းလောက်တာဟုတ်လားဘောင်းနေတဲ့ချင်းနေခစ္စားပြီးတော့မှပို့ဆိုးလာတာငါကဘောင်းနေငါဒါကုန်မမြင်ငါအသေးကိုခရုတ်တိုက်တော့မင်းကလေးရင်မင်းမိုက်တယ်ဆိုပြီးတော့ဘုရားလည်းပေါ်နေတော့ရတာနော်မဟုတ်တာကြောင့်သိရတာဒီလားဟုတ်တာကြောင့်မရဘူးတကြီးဆိုတက်ောက်တဲ့နားထောင်ရတယ်တရားဆိုရင်15ကောက်လောက်ဩလင်းခွင်နေဖြစ်နော်ဟိုတလောဘုန်းကြီးတပည့်တွေမြန်မာနဲ့လူရိယာနဲ့ဘလုံးကန်နေနေအဲပဇွန်တော်မှာတရားပွဲရှိဘလုံးပွဲရှိတော့ငါတရားပွဲလူတော်ရှိပါမလားမသိဘူးဘလုံးဗမာလူမျိုးကဗမာဆိုရင်တိတ်ပြီးတော့ချစ်ပြီးတော့အားပေးကြတာဟုတ်နော်အဘောင်တရားဝင်လူမရှိပါမှာတရားနာပရိသတ်လည်းပြည်တာသူပရိသတ်နဲ့သူနော်ကိုရီးယားဆရာတော်လာနာကြတပည့်လေးတွေအဲ့ဒါဘောလုံးဝက်သွားကန်နေဘောင်လာကြတပည့်တို့ကွင်းနဲ့သွားပြီးအားပေးမလို့ဗျာအာမင်းတို့တီဗီကအားပေးလို့မရဘူးလားအားမရဘူးဗျာသွားပြီးတော့အားဖြည့်ပြီးအားပေးမယ်အားပေးကောင်းတာပေါ့လို့သွားအားပေးပေါ့လို့ဘောလုံးဝက်နဲ့ရောက်ရင်တော့ငါမင်းတို့ယုဒယနဲ့ဗမာပွဲဆိုရင်တော့မှားလိုက်ပြရစေဘောလုံးဝက်နဲ့ရောက်လို့ရှိရင်ကဘာမကြီးဗမာမကြီးတချင်းနေစုမနေနဲ့ဗမာပြည်တချင်းနေစုမနေနဲ့လို့တခြားချင်းနဲ့အားပြီးလို့သိအစင်မပြေဘူးမင်းတို့အဲ့ဒီဗမာတွေနဲ့ယူရီးယားနဲ့ကန်နဲ့ပွဲရင်ဟိုတချင်းလေးအားပေးကလေးတွေကဘာတချင်းလဲဖေဟာအချင်းချင်းခါခါရှုံးလေယုံကြည်တာတွေမစွန့်လွန်လိုက်ပါနဲ့အဲ့ဒါနဲ့ကွက်တီပဲခဏခဏရှုံးနေတာမလားအဲ့ဒါဂျင်းဂျင်းခါခါရှုံးနေအဲ့ဒါဂျင်းနေတာအော်ပြီမင်းအသူတို့အားရတန်တက်လာမယ်နော်ဂျင်းဂျင်းခါခါရှုံးနေဘုရုတကျင်းနေဒါမျိုးကြတာမှတ်မိမနေ့ကဘုန်းကြီးဘာဟောသွားလဲဆိုမှတ်မိခြင်းမှာမှတ်မိပါနော်အခုတော့တိတ်ပြော်တာနော်အဲ့ကြောင့်အော်အချင်းချင်းခါခါရှုံးနေယုံကြည်တာတွေမဆန့်လွန်လိုက်ပါနဲ့ဆိုဘုဒ္ဓရှင်ကမြေဖုံးရရနဲ့မဟုတ်တာလို့သိရတာနော်အဲ့တော့ဘုန်းကြီးပြည့်လို့ပဲတချင်းကသိဝါဒနာပါတာလို့နော်တချင်းတန်ကြရင်တစ်ခေါက်လောက်ဆိုရင်ရတယ်အဲ့နှစ်ခေါက်လောက်ဆိုရင်ရတယ်တရားဆို15ခေါက်လောက်ဩနင်းခွနင်းဖြစ်ဘုန်းကြီးမဖြစ်နေလို့လို့လူများကဆိုရင်အဲ့ဒါကာရာအိုကေခန်းထပ်မှာမဟုတ်ဘူးလို့နော်ကိုရီးယားရောက်လဲကိုရီးယားမှာကြောင်းတက်တော့လဲဘုန်းကြီးကကိုရီးယားတချင်းနဲ့သိကြတာငါကစာရငယ်ရောဘာညာလျှောက်ပြတချင်းနဲ့ဆုံးမပြရပါဘူးဗျာနော်နောက်မှကြုံမှပဲအလဲလောက်ကြမှာဆိုတာပေါ့ရှိစေတော့ရှိစေတော့တရားလေးဆက်ဟောင်းဆိုနော်နောက်ဆုံးပိတ်မလို့ဘုန်းကြီးအဲ့အချင်းပြေလျှောက်ပြတာပါမပြောပါဘူးတချင်းနေမှာမလုပ်ပါဘူးဘုန်းကြီးကြီးစရာလေးလျှောက်ပြောက်ပြောတာခိုင်းကြအိတ်လိုက်တော့မှာဆိုတရားပရိသတ်အကြိုက်ကိုလက်ဟောတာတော့မဟုတ်ဘူးတရားလေးကိုနားဝင်တော့လူတွေကလည်းကုသိုလ်နဲ့အကုသိုလ်ကအကုသိုလ်ဆိုသိပြီပြောတာမဟုတ်လားနော်အဲ့တော့တချင်းလေးတချင်းမဆိုးဘူးဆရာတော်ကြီးပါကျုပ်ဆရာတော်ကြီးကမိန်ဘူးတယ်တချင်းကိုတရားလုပ်တာကတိတ်တော်အဖြစ်မရှိဘူးတဲ့တရားကိုတချင်းလုပ်ဆိုရင်အဖြစ်ကြီးတယ်တရားကိုမလုပ်ရင်လည်းတချင်းလုပ်ဆိုရင်အဖြစ်ကြီးတယ်တဲ့နော်အဲတချင်းကိုတရားလုပ်ဆိုဘုရားတချင်းကြီးကတရားလုပ်ပလိုက်တာနော်တချင်းမျိုးဟိုလိုတန်နေတဲ့တဏ္ဏနဲ့မဆိုဩဘောင်နေနေဝင်လာပြီးတော့ပြတ္တနာတက်တာလူချင်းနေငါကဘောင်နေနေငါဒါကုန်မမြင်အသေးကိုပဲခလုတ်တိုက်တော်တယ်လို့ရှိသေးတယ်ဆိုတော့နော်အဲ့ဒါလေးအဲ့ဒါလေးအခုတော့မဆိုတော့ဘူးကြည့်စဉ်းစားကြည့်ရင်ဩတပ္ပရတန်ဓမ္မရတန်ဇီနာတည်တဲ့အရာသာတွေထဲမှာတရားအရာသာအကောင်းဆုံးဆိုတာအမှန်ပဲပရိသတ်တရားကြီးမုံတော်တယ်ဆိုတာရှိရဲ့လားနေတိုင်းပိဋိတိပဋ္ဌာန်းနေမနဲ့လေးနိုင်ဖွင့်နေတာပဲဘယ်သူမှမုံမဝိုက်ပြက်လက်သွားတော့လို့ပြောတဲ့လူရှိလားတချင်းကြတော့အခုဘောင်နေဆိုမဲ့လူကောင်မရှိဘုန်းကြီးကရှောက်ရဆိုနေနော်တချင်းကမရတရပဲဆိုလို့ကောင်းတာရပြင်ဆိုလို့မကောင်းတော့ဟုတ်လားရသွားရင်နောက်သားတချင်းတဘုတ်ပေါ်ရင်အဲ့ဒီတချင်းကိုပဲနားထောင်မှရှေ့ရတချင်းနေမဆိုကျင်တော့ဘူးအရသာတရားအရသာမုံသွားတယ်ဆိုတာမရှိဘူးကျန်တဲ့အရသာတွေကမုံတာအဲကြောင့်တရားဘွဲတွေမမုန်းကြပါနဲ့တရားတွေမမုန်းကြပါနဲ့တရားတွေသာမုန်းသွားပြီဆိုရင်မတရားတွေကအစားထိုးပြီးတော့ဝင်သွားရင်ဟောဒီအတိုင်းပြီပို့ဆိုးလိုက်မယ်နော်
ရောက်တရားပွဲတွေမပြတ်ပါစေနဲ့ပြိဿရအခဲပြီးတော့လောက်ကြအောင်ဘုန်းကြီးတရားပွဲကိုဒါဦးစားပေးပြီးကြွားတာနှစ်နှစ်လောက်ရှိကြိုးပင်ထားတာမကြီးတော်အေးအေးတို့ပါလေအဲ့ဒါဘယ်မဲ့ဆိုပရမတ်ကဘယ်မဲ့ဆိုတရားလေးဟောမလို့ဆိုအော်သူတို့လည်းဘယ်မဲ့ဆိုနှလုံးသားပိုင်ရှင်နေဆိုတော့ဘယ်မဲ့ဆိုတရားတီးပြီးသားတွေပါအဲ့တွေ့တာမကျင်တာပါနော်အဲ့ဒါလည်းဒီတရားလေးဟောတာပြန်ပြောပါတရားလေတော်သေးတော့နော်ပေါ်နေကြတော့မှတ်မိရဲ့ညီကင်းစကြတာသိတယ်တရားပဲမိနေပါဆိုဗတ်တရားလဲနေရာတိုင်းမှာကုသိုလ်ရှိတဲ့ပြိတ္တရေအဲ့ဒါသီရိုလေးတစ်ခုကိုမှတ်ကုသိုလ်နဲ့အကုသိုလ်ဘာနဲ့ပါတော့လူတွေကအကုသိုလ်ကဖြစ်ဖို့လွယ်တယ်ကုသိုလ်ကြတော့ဖြစ်ဖို့ခက်တယ်လို့ဒီလိုထင်တာအမှန်ကတော့ပြိတ္တရေအကုသိုလ်ဖြစ်ဖို့လွယ်တယ်လို့ကုသိုလ်လည်းဖြစ်ဖို့လွယ်တယ်နှလုံးနဲ့ပဲပြောင်းသွားတာယောနိတ္တမနတိကာရနဲ့အာယောနိတ္တမနတိကာရနှလုံးသွင်းမှန်ရင်ကုသိုလ်ဖြစ်တယ်နှလုံးသွင်းမှရင်အကုသိုလ်ဖြစ်တယ်အဲ့ဒါနေရာတိုင်းပဲဒါမှမဟုတ်တိယိုဒီလေးတစ်ခုမှတ်ပါနေရာတိုင်းမှာကုသိုလ်ရှိတယ်ယူတတ်ဖို့ပဲလိုပါတယ်ပြောနေရာတိုင်းမှာကုသိုလ်ရှိတယ်ယူတတ်ဖို့ပဲလိုပါတယ်ထို့တူနေရာတိုင်းမှာအကုသိုလ်ရှိတယ်ရှောင်တတ်ဖို့ပဲလိုပါတယ်ပြောပရိသေကုသိုလ်နဲ့အကုသိုလ်ကယူတတ်ဖို့နဲ့ရှောင်တတ်ဖို့ပါကြည့်ယူတတ်ရင်နေရာတိုင်းမှာကုသိုလ်ရတယ်မယူတတ်ရင်နေရာတိုင်းမှာအကုသိုလ်ဖြစ်တယ်နော်အဲ့တော့ကိုယ့်ရဲ့ယူတတ်မှုမယူတတ်မှုအပေါ်မှာမဟုတ်အဲ့ဒါလေယူခြင်းမယူခြင်းကဘမသွားမှုတည်လဲဆိုကိုယ့်ရဲ့စိတ်ပေါ်မှာပဲမှုတည်တယ်ဘမမှုတည်တယ်စိတ်ဓာတ်နှလုံးသွင်းလေးသာမှန်လိုက်ရင်ကုသိုလ်ဖြစ်တာစိတ်ဓာတ်နှလုံးသွင်းလေးသာမှန်လိုက်ရင်တရားနိုင်ရင်လည်းအကုသိုလ်ဖြစ်တာယောနိသောမနတိကာရကုသိုလ်ဖြစ်အောင်နှလုံးသွင်းတတ်တဲ့စိတ်ကလေးရှိနေရင်အာယောနိသောမနတိကာရအကုသိုလ်ဖြစ်အောင်နှလုံးသွင်းတတ်တဲ့စိတ်ကလေးဖြစ်နေရင်ကုသလံကုသိုလ်ဆိုတာကဖြစ်ဖို့လွယ်တယ်လို့အကုသလံအကုသိုလ်ဆိုတာလည်းဖြစ်ဖို့လွယ်တယ်ပရိသေကုသိုလ်အကုသိုလ်ဆိုတာကကိုယ့်ရဲ့စိတ်ထားနှလုံးသွင်းပေါ်မှာပဲမူတည်တယ်ဘယ်ပေါ်မှာပဲမူတည်တယ်ဒါစိတ်ထားတတ်ရင်ကုသိုလ်ရတယ်စိတ်ထားတတ်ရင်စိတ်ထားမတတ်ရင်ဒါကြောင့်ကုသိုလ်အကုသိုလ်ကုသိုလ်ဖြစ်ဖို့ဆိုရင်ဘာလေးပဲပြင်ရမလဲစိတ်ထားလေးပဲပြင်ရမှာဘာလေးပဲပြင်ရမလဲဟောဒါကြောင့်ဗုဒ္ဓဘာသာမှာပရိသတ်စိတ်နဲ့ယုတ်ကဘယ်ဟာကအရေးကြီးဆုံးလဲစိတ်ကအရေးကြီးတာလားယုတ်ကအရေးကြီးတာလားစိတ်ကအရေးကြီးတာပဲဒီစမ်းအဲ့ဘုန်းကြီးကကိုရီးယားမှာလည်းဒီမေးခွန်းမေးဖို့ပါလားကိုရီးယားမှာရှိတာကိုရီးယားယောဂီပရိသတ်တရားဟောတော့တရားဝဲပြီးရင်သူက question နဲ့ answer အမေးဖြေတွေမေးကြတယ်အဲ့ဒါကိုရီးယားဓမ္မကြီးတရားကကိုရီးယားလူစားလေးနဲ့မေးတယ်စနင်းကိုရီးယားလူစနင်းမုံကွာမအောင်မဲ့ဆိုဘူကျိုရဲ့ဆိုခါချင်းဂျုံကိုရှိမောမနီကာတော့ကိုရီးယားလူမေးတယ်စနင်းဘူကျိုရဲ့ဆိုခါချင်းဂျုံချွယွန်ဟန်ကိုရှိမောမနီကာတဲ့အရှင်မြတ်ဗုဒ္ဓဘာသာမှာအရေးကြီးဆုံးအရာကပါလေဖရာဘုညာဘူကျိုရဲ့ဆိုခါချင်းဂျုံကိုရှိမအောင်မိတာချွယွန်ဟန်ကိုရှိအရေးကြီးဆုံးအရာကစိတ်ပဲလို့ပြောတယ်ဘုရားကိုရီးယားမှာနေတော့ကိုရီးယားလိုတရားဟောတော့ကိုရီးယားပရိသတ်တရားတိအဲ့တော့ရှင်မယားကိုလည်းအခုတော်တော်များများကကိုယ့်အသက်ကိုလိုက်မိတ်ဆက်ကကိုရီးယားဆရာတော်ဆိုတိတယ်မလားနော်ဒီပုံကြီးမြင်မသိဘူးပုံလေးကဆောင်းဆောင်းလေးနဲ့ရက်တောင်လေးနဲ့ကြော်ညာထားရင်ဒါကိုရီးယားဆရာကဒီမှာသူတို့ရက်တောင်နဲ့ပါဖြုတ်ပြီးပေါက်တက်ကြရရှောင်းလုံးထားတာမင်းဘာတွေပုံတွေပေါက်နေမှာမလဲအကကြကိုပုံတော့ကိုမမှတ်ဘူးရုပ်ပနိုင်နေကိုပြီးတဲ့ပုံမလို့သူတို့လုပ်ကျင်တဲ့ပုံလောက်ထားတယ်နော်အဲ့ဒါဘယ်လိုပဲဖြစ်ဖြစ်ကိုရီးယားဆရာတော်ကောင်းဆောင်ဆောင်လေးနဲ့အဲ့ဒါရက်တောင်လေးနဲ့ခြင်ထိုင်တာကိုရီးယားဆရာတော်ဆိုပဲတည်ကြတာတချို့ဟိုအခုမနက်မကတော့ဟောရမယ်ဖြူอ่ะဖြူမှတော့လည်းအဲ့ဒီလိုပဲပုံဆောင်ဆောင်လေးနဲ့ခပ်ဖွေဖွေလေးဟိုတော့ပုံလေးရိုက်တာဗာဒါပုံ2008ခုကရိုက်ထားတဲ့ပုံဒါကစီးမစားခင်ပုံဒါကစီးစားပြီးပုံ2008ခုကပုံနဲ့အခု2019နဲ့ရောက်ပြီးပုံကဘယ်နှစ်နှစ်လောက်ကွာပါလဲကိုယ်နဲ့လောက်ရှိတယ်အလောက်တော့ပြောင်းအောင်ပါပေါ့နော်ပရိသတ်ရဲ့အိုးတယ်လို့ပြောရင်လူတွေကမကြိုက်ကြဘူးဘုန်းကြီးတွေလည်းထို့အတူပဲနော်အိုးတယ်လို့ပြောရင်ကြိုက်လားမကြိုက်ဘူးလားဒါမှမပရိသတ်လက်မခံလို့ရဘူးလေအိုးချင်းတရားကရှောင်လို့ရတယ်အိုးတယ်လို့ပြောရင်လက်ခံလိုက်စမ်းပါဘာမှဖေးဖြစ်မနေနဲ့လက်ခံနိုင်တာစွမ်းအားပဲနော်လူတွေလက်မခံလို့ပြဿနာတက်နေတာနော်ဒါကြောင့်လက်ခံပါမခံစားပါနဲ့အဲ့ဒါသီယိုရီတစ်ခုပဲလက်ခံလိုက်ပါမခံစားပါနဲ့ပြော
Babe Jung Jung Lakana on Josa Lysama, Erago, Kona Majalu Sovio, Koma Jaita Sovio, Libido Makanzavane, Ko Jaita Aya Sovido, and Libido Makanzavane, Kong Kong Suzo Lakana on Josa Makanzavane. อะไรที่อยู่ในเด็กเนาะเอ้าบางอย่างก็เรียกเสียเราเสียผิวมาจนยาเจ็ดทุกข์ผิวว่าตัวลูดีลาว่าก็เรียกเสียเราปงเดียเลยที่เราชินใจในเราไม่ได้รู้อะไรก็อันเทียบเราบ้างพูดยังจะเรามาที่เราชินใจแต่ว่าป่านนี้เนี่ยดูเลยเด็กก็เรียกเสียเราเป็นลูกหอมอะไรไม่ได้รู้ตัวหนาอุ้มเลยสุดที่ก็อยู่กับลูดีอะไรอุปมาแบบพูดยังแบบมาทุเรียจิ้วคุยกับลูกคน คุยกับจีซีบีดอตเนี่ยว่าลงลาจาระพอยิ่งเจ้าเนี่ยเราทำไมยังไม่เศร้าท่านเสียเราไม่ใช่แต่ยาวเลยปีอ่ะเราตัวเราเลยโอเจโอเจเนี่ยอดีมเบียวิปเปียนะพอยิ่งเราก็บาลามันเดียวเนี่ยอดีมเลยจีเบียวจะเอาเท่านั้นเราอยู่อะไรก็ไม่ยิ่งบาเบียวก็โอ้ดูว่ากุริยาเสียเราสุบิดอลานาระเลสซาตโรไทยอุดรายพินิราเวอดีมเบียวก็พอยิ่งซาติกาไทยอุซาตินะ สาดีกับเบียร์กูรียาดาลาไทยอุซาดีลาเอากูรียาเสียรสอัดดูลาเสียลาพอยิ่งเสียดาวเลยเบียร์เลยนั่นตัดดีอัดดูบาเบียร์อามันนานะเบรดได้อัดดูเบอัดดูมาอัดดูบาเบอัดดูเรียบเป่าดาบมาเบียร์มาเบียร์อัดดูเด็กเกษารนะเบียร์สูดีเรียบเป่าเด็ดอะไรก็ได้ อันดูเรียบเอาได้พ่อเนี่ยกว่าจะกูทวารเลยสิอันดูสิอย่างเงี้ยเสียงเต็มชีพ่อเนี่ยโอ้เดียวว่าเดียวเนี่ยทวารข้าศึกนิบูโรมันต้องหอมสอรี่นิบีโรจิมปาลนิบูระดาบูระนิบีโรเนี่ยนิบูโรพี่เอ้ยยังไงงั้นอะไรเอริมิวริยูพาเดียวเลยมาเลยกูซีดีเตยมิวโรลูไม่ใช่อุบลเลยแต่เตยชอบกัน อ๋อเอาไว้เนี่ยที่เดียวอยู่แล้วเนี่ยที่สมบูรณ์ที่ดีเลยแล้วมาลุ่มมีเสียลุ่มมีจีเอ้าเจ้าผมมาตัวเบลล็อกพี่ได้ตะคุลงมีเด็กคนต้องทำเป็นเทนินตานี่จ้ะลุ่มไม่ใช่เด็กชอบกันมิวส์เตยมิวส์เลยงั้นงานจะได้เบลล์นี่บูดอยู่สอรี่นี่บีดอยู่เอ้านี่บีดอยู่ตะคุลงอุปบาร์ตันนี่สิ่งที่สุดที่เด็กมิชิบุล่ะเป็นปงตุยุทธาเลยไอ้ที่สิ่งที่เราอัดดูแลเสร็จ แต่พวกนี้พยายามบอกว่าเราเชื่อว่าไอ้อุปการะตันนี่เสรีหมดจีบแล้วก็อาจจะว่าอาเบียที่อาเสรีตัวอะไรเชื่อตรงเสรีตัวเส้นหมดดูตัวเลือดดูงาเลือดดูเวลก็เรียกเสียเราเส้นมาหมดอ่างเงี้ยไม่ใช่หรอเอ้าพยายามบอกว่าเส้นเนาะเส้นนี้ยงชีเลยเส้นผิวเรายงซะไม่ใช่หรอเส้นมาเส้นผิวเรายงซะเส้นนี้เราไม่ผิวเลยมีตัวจีเลยเอาไงซะอันนี้ก็ตัวจีเราเบ้ นิ่งกูเลยสวยไปดอกกดดีกว่าจะผิวเลยได้หายอะไรเส้นไปดอกสวยเราคู่กว่าท่าโหรงอาสุยาลีเปล่าหรอวะอากูสุยาเขาบอกหูเนาะอ๋อเส้นไปดอกเลยจีบพงยาอาเบเส้นไปดอกเลยอัดดูเลยเวงาเลยอัดดูเวอังเกษยาไม่ใช่หูอุบัติเหตุอะไรอุบัติเหตุใครอาสุราเล่าหนีเลยอัดดูละเสียละพงยิ้มแบบเบี้ยวเนาะอ๋อโหรงอาเลยอัดดูงาเลยอัดดูเวอังเกษยาไม่ใช่หู อุปสรรคตลอดตัวดอยด้วยเนาะพ่อเนี่ยโหรงอาวะตัวดอยเนี่ยดูอีลามดีบุโหรงอาเปล่าละวะนะแล้วลูกดาวดีแบบนั้นตั้มระเองเอาเชียร์เราพ่อเนี่ยสิ่งต่อมาคุยมาเปลี่ยวเยวตั้มระอีเลอดูอีลามดีบุโหรงอาตั้มระเปล่าละเบ้แล้วดอกตั้มระก็อดูมโหเกรดเลยตั้มระก็พ่อจีบงเนี่ยเตจ้าเสนอจะยุ่งกับเด็กเมียทาราพิจารณาตั้มระดีเตจ้าบอก legally proceeding แต่ก็เตียวเหวนตมราบาเบปิดใจดำใจเท่าเด็กกันนะบ่เนาะอะไรอ๋อตมราอุตส่าห์ได้แต่ก็อะไรนี่เสกุพิบาร์ตมราอีเลอดูอีลามันดีบุรุษโหรงอาเซนซาอากูตมราเลยพุ่งใช่ตมราอีเลอดูอีลามันดีบุรุษสิละอ๋อสิบีดาบ้างอ๋อกุริยามันนี่ลูกกุริยาเสียรอลูกขอรับเลยได้อาเซนละอดูละ นำพวงเจดีย์นี้ดูเอาสิอาเสียดายอามนาอ๋อประเทศเอราวัณนี่เรนนังงานตาดนาบิวเรนนังงานสวยผิวดอกขอเรตบอบาเบนักการอ๋อนี่เรนนังงานตาดนาบิวตาดนาบิวเรนนังงานสวยผิวขอรับพ่อหนุ่มจินนัสและขามาเลยผู้สุรากับพ่อหนุ่มปีกเรตเต็มนิลละก็อุโรปนังงานนี้ยาวต่อเลยนั่นเป็นต้นที่ยาวรอง
ဥရောပနိုင်ငံတွေမှာဂျာမနီကိုရောက်တယ်ဂျာမနီကနေနော်ဝေးနိုင်ငံအော့စလိုမြို့မှာဗမာတွေရှိတယ်တရားဟောနော်ဝေးကနေဆွီဒင်ကိုဆက်ကြွားတယ်အဲ့ဒီမှာဗမာတွေရှိတယ်တရားဟောဗမာလူတရားဟောဆွီဒင်နိုင်ငံသားတွေအင်္ဂလိပ်လိုဟောဆွီဒင်ကနေပြီးအဲတညာလုံးအပျော်စီးသင်္ဘောကြီးစီးပြီးတော့နောက်တနေ့မနေ့မှရောက်သွားတဲ့နိုင်ငံကဖင်လန်နိုင်ငံအဲ့ဒီနိုင်ငံပေါ်ရင်ရောက်ခဲ့ဘူးလေပင်နိုင်ငံလေကြားဘူးလားဟုတ်ဖင်လန်သွားအေးတယ်ဆိုတာအမှန်ပဲဗျာမတူနိုင်ငံအဲ့လိုနိုင်ငံဩ -30 အခုအနှုတ်လက္ခဏာ30လောက်ရှိရေခဲရောင်ခဲတာရေဒီခဲတယ်ပင်လည်းရေခဲတော့အေးသလားမအေးဘူးလားပြိတ္တရဲ့ဖင်လန်သွားရင်အေးသလားပူသလားလမ်းမသွားကြနဲ့အန္တရာယ်ရှိတယ်ဩအဲ့ဒါဖင်လန်နိုင်ငံဟဲစင်ကီမြို့တော်မှာဘုရားတရားဟောတော့ဘုရားဘာသာအယောက်200လောက်ရှိတယ်အဲ့ဒီမြို့အဲ့တော့ရောက်တရား200လောက်တရားဟောပြီးတော့ခေါင်းဆောင်လုပ်တဲ့တခါကြီးကတရားဝဲပြီးတော့ဘုန်းကြီးကိုလျှောက်တယ်အရှင်မယားတဲ့ဒီလိုဖင်လန်နိုင်ငံမှာဘုရားဗလာရောက်200လောက်ရှိတယ်ဗျာတဲ့ဘုန်းကြီးလည်းမရှိသေးဘူးဗျာတဲ့အရှင်မယားအဲ့ဒါဖင်လန်မှာကြောင်းထိုင်ပြီးသာသနာပြုပါလားဗျာဖင်လန်ထိုင်ထိုင်တာပြည်တနာကအဲ့နဲ့တခါကြီးမပြည့်ဘူးနဲ့တူတယ်ဘာဖြစ်လို့လဲဗျာတခါကြီးတို့နာမည်ကြီးကျသီးထဆရာကြီးအာပဒနာမရှိပါဘူးဗျာတဲ့ဒီနိုင်ငံမဟုတ်ဘူးလို့ဘုန်းကြီးကကိုရီးယားမှာကြောင်းရှိတော့ကိုရီးယားမှာသာသနာပြုဗမာပြည်လာပြန်တရားဟောတော့ကိုရီးယားနိုင်ငံအစွဲပြုပြီးတော့ကိုရီးယားဆရာတော်လို့ခေါ်တာလို့ဒါကြီးတို့ဖင်လန်မှာနေသာသနာပြုပြီးဗမာပြည်ပြန်တရားဟောတော့ဒီနိုင်ငံကြီးအစွဲပြုပြီးခေါ်ရင်တို့ဘလို့ခေါ်ခံရမလဲဘလို့ခံမယ်ဗျာကောင်းပါမလားအဲ့နာမည်အော်ဖင်လန်ဆရာတော်ကြောက်ပါဘုရားရုပ်မလေးရှားတော့ကြတိမြင့်ထားတယ်နိုင်ငံအစွဲတည်ပြီးတော့ခေါ်ပုံနေပြောပြတာပြိဿယ်ဖင်လန်မှာနေတော့ဖင်လန်လို့မခေါ်လို့ဘာလန်လို့ခေါ်ရမှာလဲသူ့နိုင်ငံကဘာအဲ့လိုဖြစ်နေတာအမှန်ကတော့ဗမာမပိတန်နဲ့ခေါ်လို့ပါအင်္ဂလိပ်စပယ်လင်းစလုံးပေါင်းက FINLAN ဖင်လန်ပဲဖင်ဆိုတာနေချင်းစရာကောင်းသောအလွန်တာယာသောအချမ်းသောလန်ဆိုတာတိုင်းပြည်အလွန်ငြိမ်းချမ်းတဲ့တိုင်းပြည်အဲ့ဒါကြောင့်ဖင်လန်လို့ခေါ်တာဘုန်းကြီးတို့ကပိတန်နဲ့ဗာခေါ်ခေါ်လိုက်တော့ဘလို့ဖြစ်တာဖင်လန်အလွယ်တကူပဲခေါ်နော်ဟိုဘက်ကိုဆက်ထွက်ရင်ပြိတဲ့အနောက်တန်းယူရောမှာအနောက်ဥရောပမှာခတ်ဆိုးဆိုးနိုင်ငံတွေရှိတယ်အဲ့ဒီနိုင်ငံတွေကြောင်းထိုင်လည်းမဖြစ်ဘူးနောက်တန်းယူရောမှာဗာနိုင်ငံရှိတယ်ဆိုဥရုဂွေးဆိုတဲ့နိုင်ငံရှိဗာနိုင်ငံလေဥရုဂွေးမှာကြောင်းထိုင်ဘလို့ခေါ်မလဲငင်းရည်လည်းထွက်ပေါ်နေဘုရားအောင်စရာဥရုဘွေမှာကြောင်းလာရင်ဥရုဘွေစရာတော်လို့ခေါ်မှာဘောပရိသတ်ရဲ့နှချာနာမည်မှမရှိတာဟိုတချို့ကချစ်စနိုးလေးနဲ့ဥရုလေးဖြုတ်ခေါ်ဘလို့လုံးဆိုတယ်အဲ့နိုင်ငံကဥရုဘွေနဲ့ကဲ့ရဲ့မှာနိုင်ငံတနိုင်ငံရှိတယ်ဘောလုံးအကန်ကောင်းတဲ့နိုင်ငံပါရာဂွေးဆိုတဲ့နိုင်ငံအာနိုင်ငံလေပါရာဂွေးမှာကြောင်းထိုင်ဘလို့ခေါ်မလဲဟာကျောပါရာလေးဖြုတ်ခေါ်မလို့လဲ။ဩပရိသတ်ရဲ့နေတဲ့နိုင်ငံအစွဲပြီးပြီးတော့ခေါ်ပုံနေပြောပါတယ်။အင်္ဂလန်မှာနေတော့အင်္ဂလန်ဆရာတော်အော့စဖို့တက်ကတူမှာကျောင်းပြီးတော့အော့စဖို့ဆရာတော်ဒေါက်တာဓမ္မသာမိပြည်နှံမှာသာသနာပြုတော့ပြည်နှံဆရာတော်အမေရိကမှာသာသနာပြုတော့အမေရိကန်ဆရာတော်ကိုရီးယားမှာဆိုတော့ကိုရီးယားဆရာတော်သဘောပေါက်ပြီလား။ဖင်လန်တော့ဘယ်တော့မှမပို့ပါနဲ့။ကြီးစရာပြောတာမမေ့ရတော့တွက်ကုန်ပြီနော်။သေးတယ်ထွက်ကုန်မတော်ပြီရည်စရာသိမပြောတော့တရားပဲဟောတော့မယ်အဲ့ဒါဖင်လန်နိုင်ငံမှာရောက်တုန်းကလေတခါကြီးတရားက professor ကြီးတရားနဲ့ဘုန်းကြီးနဲ့ discussion လုပ်တော့သူကမေးတာ what is the most important in your buddhism you know ဘုရားဘာသာမှာဘာအရေးကြီးဆုံးလဲဘုန်းကြီးပြန်တော့ in our buddhism the most important is mind ဘုရားဘာသာမှာအရေးကြီးဆုံးကစိတ်ပဲလို့ပြောတော့သူကလက်မခံတာ impossible မဖြစ်နိုင်ဘူးတဲ့ just mind we can't do anything at all my sight တခုတည်းနဲ့ဘာမှလုပ်လို့မရဘူးတဲ့ of course just mind we can't do anything at all but everything is leaded by the mind ဘုရားပြောဟုတ်တယ်စိတ်တခုတည်းနဲ့လုပ်လို့မရဒါပေမဲ့ everything is leaded by the mind အရာအလုံးကိုစိတ်ကဦးဆောင်တာအရာအလုံးကဘာဦးဆောင်တာစိတ်ကဦးဆောင်နိုင်တဲ့အတွက်ကြောင့်ပြိတဲ့ကောင်းတာလည်းပဲစိတ်ကဦးဆောင်တယ်မကောင်းတာလည်းပဲစိတ်ကဦးဆောင်တယ်စိတ်ကဦးဆောင်တော့ရုပ်ကလိုက်ပြီးတော့ပြဿနာရဲ့တက်ကုန်တော့အဲ့ဒါလေကုသိုလ်အကုသိုလ်တွေဖြစ်ကုန်တာသူ့ကိုစိတ်ကအရေးကြီးတာပြတ်လက်မကန်နိုင်ဘူးအဲ့ဒါနဲ့သူ့ကိုထပ်ပြီးတော့ဥပမာပြတယ် for example ဥပမာအားဖြင့်မင်းတို့နိုင်ငံအေး
sau này mà bao lâu thì ai đã xịt lại, ô máy này bật đi, anh sẽ lâu lắc nào, đông giờ lâu xịt, mà yêu là hà yêu là bỏ rồi nên nên là đã chả, anh biến thôi, ai nãy thằng đông đã lâu quên rồi, có mình lâu ít để tạm biệt, anh biến thôi, để lâu thử thế để quên tôi để tạm biệt mà, đặc khác là nếu bỏ gì mà, anh là ai nhìn chưa biết được, nhìn quen là chả biết, ngủ để đủ để mình xịt là. ပေါ်နေတော့ဇကာထဲမှာတွေ့ဘူးလေဗျာအာရှိတယ်တဲ့ကြောက်ကလေးတွေအဲ့ဒီလိုမျိုးဖြစ်နေတာအေးတဲ့နိုင်ငံမှာနေပြီးတော့မအေးတဲ့သူတွေမရှိဘူးလားသူပြောတော့ရှိတာပေါ့အပြင်ကအေးတယ်လားအတွင်းကပူနေတာအတွင်းကပူတာယောက်ကပူတာလားစိတ်ကပူတာလားဟောသူပြောပါစိတ်ကအရေးကြီးလားမအေးကြီးဘူးလားအာသူတဘောဟုတ်တာပဲ ပရိသတ်အပူဆိုတာကအတွင်းအပြင်နဲ့မဆိုင်အပြင်ရာသီဥတုနဲ့ဖစ်စကယ်သင်းနဲ့မဆိုင်ပဲနဲ့မင်တယ်ပဲနော်စိတ်ပိုင်းဆိုင်ရာစိတ်ထဲမှာဖြစ်နေတဲ့အပူတွေကအပြင်ရာသီဥတုရဲ့ဓာတ်တွေကိုကျော်လွှားပြီးတော့ဟိုလွှမ်းမိုးတက်ရောက်မှုတွေဖြစ်ဘူးလားစိတ်ကြောင့်ဖြစ်တာလားရုပ်ကြောင့်ဖြစ်တာလားဒါကြောင့်စိတ်ကလေးကိုသာလင်ကွန်ထရိုးလုပ်နိုင်တယ်စိတ်ကလေးကိုသာထိန်းချုပ်နိုင်ပြ
ကိုယ်တော်ရခြင်းဘာပင်ရမလဲစိတ်ကလေးပင်ရမယ်အာဟုဓမ္မဖြစ်ခြင်းရောဘာပင်ရမလဲစိတ်ကလေးပဲအဲ့စိတ်ကလေးတာထင်လိုက်ရင်ပြီပြီပြိတ္တရေဘုန်းကြီးအိတ်ကဗျာလေးဆရာတော်ကြီးတပါတောင်းလေးတို့ရဆရာတော်ကြီးနဲ့တွေ့ပါတယ်ကဗျာလေးတိတ်ကြတယ်ဆရာတော်ကြီးကစိတ်နဲ့ပတ်သက်တဲ့ကဗျာလေးအဲ့ဒါလေးအရင်နားထောင်ကြည့်ကောင်းလားအရင်မလတွေးသမျှဆွေရတာလဲဒီစိတ်ပဲ အေးမလာတွေးသမျှဆွေရတာလဲဒီစိတ်ပဲအပြင်းမမြင်အနှစ်ထင်းချစ်ချင်တာလဲဒီစိတ်ပဲအကအလွင်အယံနှင်ကြံ့ကျင်တာလဲဒီစိတ်ပဲချစ်ဖို့လဲကောင်းမုန်းဖို့ကောင်းပြောင်းနေတာလဲဒီစိတ်ပဲဒါနသီလဘာဝနာပြုကျင်တာလဲဒီစိတ်ပဲသာသနာကိုမကြည်ညိုတွန်းတိုးတာလဲဒီစိတ်ပဲတမတ်တဖို့ရက်တိုးတို့ ရောက်လိုတာလဲဒီစိတ်ပဲဘာသာဖြစ်တာလဲအိုးစိတ်ကဖြစ်နေတာကဗျာလေးကောင်းလိုက်ဦးဇော်ကြည့်ရအောင်အေးမလတွေးသမျှဆွေးရတာလဲဒီစိတ်ပဲအေးမလတွေးသမျှဆွေးရတာလဲဒီစိတ်ပဲအေးမလတွေးသမျှ ซุยยาราแลดีไส้เป็นปริตัยไอ้ไม่ป่าได้ไอ้อย่างนี้โตตุ้ยตุ้ยပြီးတော့ซุยနေရတာလဲဘာကဖြစ်စိတ်ကဖြစ်တာလူကပစ္စည်းဝိတ္တုကိုထမ်းထားရင်ရုပ်လေးတယ်ပစ္စည်းဝိတ္တုကိုထမ်းရင်ဘာလေးလဲအတွေ့မှာကိုထမ်းထားရင်စိတ်လေးတယ်အတွေ့မှာကိုထမ်းထားရင်စိတ်လေးဩ လူစိတ်ကိုလေးစီရအတွေ့တွေကလေးစီတာရုပ်ကိုထမ်းတာပစ္စည်းတွေကလေးစီတာဆိုတော့ရုပ်ကလေးပေါ့သွားရင်ထမ်းထားတဲ့ပစ္စည်းတွေလွတ်ချဖို့မလိုဘူးလားစိတ်ကလေးပေါ့သွားစီချင်းအတွေ့တွေကိုလွတ်ပြလိုက်ဖို့မလိုဘူးလားလေးလိုက်ရင်တိတ်လေးလိုက်ရင်လွတ်ချလာတယ်တခါတခါအတွေ့တွေကောင်းတဲ့တဲ့တဲ့သားပြီးတော့မလိုအပ်ဘဲနဲ့လေးနေတာတွေမရှိဘူးလား ညကလေမကောင်းတဲ့အတွေ့ညကအော်မိသားစုအရင်ဖက်မလီဒုက္ခတွေအကုန်တွေးတွေးပြီးတော့အိပ်ပြောတော့နောက်နေ့မနေ့မိုးလင်းတာနဲ့ညကအတွေ့ကပြတ်မပေါ်ဘူးလားအသိဝင်လိုက်တာနဲ့အိညာနိုးတာချက်ချင်းအဲ့ဒီအတွေ့ဝင်လာအဲ့အတွေ့ဝင်လာတော့အိညာကထကျင်သေးလားမထကျင်တော့လူကလေးသွားတာနော်အတွေ့မာတာနဲ့စိတ်လေးသွားတော့တာပြည့်တယ်ဒါကြောင့်မလို့အပ်တဲ့အတွေ့ထမထားရဘူးမလို့အပ်တဲ့အတွေ့ ကောင်းတဲ့ကထုတ်ပလိုက်ထန်းထားတဲ့ဘုန်းကြီးအဲ့ဒီကိုရီးယားမာလာရှိတုန်းကဇင်ဘုဒ္ဓဇင်မာလာတဲ့စတိုရီလေးတစ်ခုဖတ်ဖို့တော်တော်ကောင်းအဲ့ဒီစတိုရီလေးကပုံမြင်လေးတစ်ခုတကယ်လက်တွေ့လည်းဖြစ်ပြီမှာကိုရီးယားဘုန်းကြီးနှစ်ပါးမဟာယာနဘုန်းကြီးနှစ်ပါးတဲ့တနေ့တော့ခရီးအတူကြွားကြတယ်နှစ်ပါးအတူခရီးအတူကြွားတော့အချင်းချင်းရှောက်ကြွားကြတဲ့အခါတောတွေဖြတ်တဲ့အခါတောတောက်ခုရောက်တဲ
အဲ့ဒီဆန်းချောင်းကိုဖြတ်ဖို့အခက်အခဲဖြစ်နေလက်အကူကြီးတောင်းဖို့တော်တယ်မှာဆိုဘယ်သူမှမလာဘုန်းကြီးနှစ်ပါးလာတယ်အာနာပါနာတယ်ခမကအကူကြီးတောင်းတယ်တပည့်တော်အကူကြီးပြေးပါဗျာတပည့်တော်ကိုယ်ကိုခက်ခဲဖြစ်နေတယ်ဘုန်းကြီးနှစ်ပါးကသူ့ကိုယ်ကြီးကိုယ်သူကြီးတက္ကမနဲ့ဘုန်းကြီးနဲ့အစင်းတော့မပြေဘူးဘယ်လိုလုပ်ရမှန်းမသိဘူးန
Now the Divaka Ponya, the care, Matuba, Toka Yamada, Abba, I think I'm, you know, Kuni Bime, Honigo, Kombo, Hazari, Takama, Kobo, Bido, and I hope I found Tar, Po Pig, through Kaya to set. เอ่ออะไรได้ดิเวกะพ่อเนี่ยตะกะมาพ่อบ่ไปหุบกั้นก็ทาแก่ปอดิเวกะเบิกะปาละพ่อเนี่ยไม่จี้อันนี้ไม่จี้หรอกตะชอลงผิดดีตัวละปอกๆพอดาตะชอลงเปาะดาโคดอพ่อนี่ผิดไปแล้วบ่ผิดเนี่ยผิดเปาะดิเวกะพ่อเนี่ยตู้ผิดเนี่ยตัวบ่มาเปลี่ยนไม่เปาะเอ้อไม่ได้ตะพั่นน่ะแหละไม่ปิ้วนอกตะคาตัดจုံเนาะนอกตะบัดจုံเนี่ยရှင်พญาเนาะแหละตะบี้တော့ไม่เปาะจริงเลยโหบักกะพ่อเนี่ยเปาะดิเวกะพ่อเนี่ยตู้ผิด
ောချင်လို့ရှင်မြတ်အဲ့ဒါလောက်တာမကောင်းဘူးတက္ကမကုန်းပိုးတာမပြီးဘူးပြိတ္တနောက်6လလောက်နေတခါတွေ့တော့လဲရှင်မြတ်တပည့်တော်မပြောချင်လို့ဘုရားစိတ်အဲ့ဒါပြန်ပြောပြန်အဲ့ဒါနောက်တစ်နှစ်လောက်နေတခါထပ်တွေ့တော့ဒီဘက်ကဘုန်းကြီးကရှင်မြတ်နော်တဲ့တပည့်အဲ့ဒါမပြောချင်လို့တဲ့အဲ့ဒီတော့ကရှင်မြတ်တက္ကမကုန်းပိုးပြီးတော့ဟိုဘက်ကန်းပို့ခဲ့တာမကောင်းဘူးဘုရားစိတ်တခြားလုံးပြောလာတာမပြောချင်မပြောချင်ဘူးစိတ်ပြောလာတာဘလောက်ကြာတနည်းကြောကြာဝပြီပြည်တဲ့အဲဒီကကြတော့မှဘာမှမပြောရင်ငြိမ်ခဲ့တဲ့ဘုန်းကြီးကအဲဒီတင်ညာမှာပြန်ပြောတယ်ရှင်ဗျာတဲ့ပုံမလေးလေးပြောရင်တပည့်တော်အဲဒီတုန်းကတက္ကမခွန်ပိုးပြီးတော့ဟိုဘက်ကန်းကိုပို့ပေးတာအဘသင့်ပါတယ်အပြည့်ရှိပါတယ်တပည့်တော်သိပါတယ်ဗျာတဲ့ဒါပေမဲ့ရှင်ဗျာတပည့်တော်ကအဲဒီတက္ကမကိုဟိုဘက်ကန်းမှာပဲထားခဲ့ပြီဗျာတကယ်ပို့ထားတာကရှင်ဗျာကဂုတိပို့ထားတော့ကြည်စမ်းပြန်ပြောတာမကောင်းဘူးလားတပည့်တော်ကဟိုဘက်ကမ်းမှာပဲထားခဲ့ပြီဗျာတကယ်ပိုးထားတာအရှင်ဘုရားကဂုတိပိုးထားတော့ရှင်ဘုရားမပိုးရလို့ပြန်တပည့်တော်ကြီးတွေများဝင်နေတာလားမသိနော်တက္ကမချောလောက်တယ်သူမမိနိုင်ကြည့်မမိတော့သူမပိုးရလို့လားမသိဘူးတစ်နှစ်လုံးလုံးပရိသတ်အဲ့ဒါကြီးခေါင်းနဲ့ထည့်ပြီးတော့သူကလေးနေတော့တာဟိုဘက်ကဘုန်းကြီးကဟိုဘက်ကမ်းမှာပဲထားခဲ့ပြီကြည့်စမ်းဘဝမှာပြိတ္တတနည်းလဲမမေ့တာနှစ်နည်းလဲမမေ့တာသုံးနှစ်နောက်နေတယ်မမေ့တာတွေတို့ဘဝတွေမှာမရှိဘူးလားကောင်းတာမမေ့တာလားမကောင်းတာမမေ့တာဒီကောင်မှငါဟိုဒီလိုလိုသာငါဘယ်တော့မှမကြည်ဘူးဆိုတဲ့လူတွေမရှိဘူးလားပြိတ္တအဲ့ဒါတွေပြန်တွေးတော့ကုသိုလ်ရမလားအကုသိုလ်ရမလားဒါကြောင့်မလိုအပ်တဲ့အတွေးတွေဆိုတော့ကောင်းတယ်ကိုထည့်မထားရဘူးချက်ချင်းထုတ်ပလိုက်ပါတွေးတိုင်းတွေးတိုင်းကုသိုလ်တိုးတဲ့အတွေးဆိုရင်တွေးစမ်းပါပြိတ္တတွေးတိုင်းတွေးတိုင်းအကုသိုလ်ရာဖြစ်တယ်ဆိုရင်မြန်မြန်မေ့ပလိုက်ပါကိုယ်လည်းအကျိုးမရှိသူလည်းအကျိုးမရှိအတိတ်ဆိုတာကြံခဲ့ပြီအတိတ်ကိုတွေးပြီးတော့ဆွေးမနေပါနဲ့မှန်ရလားမြန်မြန်ထုတ်ပလိုက်စမ်းပါအရေးမလားတွေးသည်များဆွေးရတာလေဒီစိတ်ပဲအဲ့ဒီစိတ်ကလေးပြန်လိုက်အတွေးတွေထုတ်ပလိုက်စိတ်ကလေးသာပြန်လိုက်ကုသိုလ်မဖြစ်သွားဘူးလားနေရာတိုင်းမှာကုသိုလ်ရှိတယ်ဆိုတော့အဲ့ဒါပြောတာနောက်တစ်ခုဆိုအပြစ်မမြင်အနှစ်ချင်းချစ်ချင်တာလေဒီစိတ်ပဲအပြစ်မမြင်အနှစ်ချင်းချစ်ချင်တာလေဒီစိတ်ပဲအပြစ်မမြင်အနှစ်ချင်းချစ်ချင်တာလေဒီစိတ်ပဲပြိတ္တချစ်ရင်အပြစ်မမြင်ဘူးတဲ့ချစ်ရင်အပြစ်မြင်လားမမြင်ပါဘူး။ဟောအချစ်နဲ့ကြည့်တော့အပြစ်တွေမရှိတော့အမုန်းနဲ့ကြည့်တော့အပြစ်တွေအချစ်အချစ်ကလေးနဲ့ကြည့်တော့ကြောက်ပေါက်ခွက်ကလေးကပချိုင်လေးတွေဖြစ်ဖြစ်ကုန်တာ။အားလည်းကြည့်တာအချင်းနဲ့ကြည့်တော့ချစ်တော့အဲ့ဒီအနာပေါက်လို့ဖြစ်တယ်သူကြောက်ပွားမှန်လေးရောအိုးကိုယ်သက်ချင်တယ်ဆိုကြည့်လိုက်အိုးကြောက်ပွားမှန်လေးဖြစ်အချစ်ကလေးနဲ့ကင်တော့ငငယ်တော့ကဟိုချွေးတန်ရေးရေးနဲ့အဲ့ဒီလက်တောင်မလွတ်ချင်ဘူးငငယ်တော့ကတမီးစားဘဝငငယ်လေးနော်အခုအဲ့ဒီလက်တွေကင်ရင်သေးလားဆိုတကမာကြီးဒီနန်းလို့ရေးလေးပဲတချို့ပါအောင်ဆိုဖြစ်ကုန်ဟိုတော့ကတော့အချင်းနဲ့ကင်တော့အပြစ်မရှိဘူးပြဲတဲ့အချင်းနဲ့ကြည့်တော့အပြစ်မရှိဘူးမြန်မာများတော့အကျဉ်းနာပွားတယ်တဲ့ဘုရုံကဆရာတော်ကြီးတပါးဝေယဝဆလုပ်ဖို့ဆိုတကမာကြီးတယောက်ခေါ်တာနောက်ဘုမပူကြီးနဲ့ခါလည်းကိုကုံရုပ်စိုးအဲ့ဒါနေတဲ့တကမာကြီးကဝေယဝဆလုပ်ပြီးတော့တနေ့တလနှစ်လလောက်နေတော့ဘုန်းကြီးကပြန်လှုပ်တယ်တကမာကြီးတကမာကြီးပြန်တော့ဘာဖြစ်လို့လဲဖေဟာတပိတော့ဘာအမားရှိလို့လဲအမားရှိရင်ဆုံးမပါဖေဟာတကမာကြီးကမမားဘူးတဲ့ဘုန်းကြီးကတကမာကြီးကိုကြည်ရင်ကြည်နေနှစ်ဘူးကဘူကြီးကပျောက်ပျောက်လာလို့ပြိတဲ့ကြည်ရင်ကြည်နေဘာပျောက်လာဘူးပြောက်လာတာအဲ့ဒါသတိထားရတဲ့ချင်းရင်အပြစ်မမြင်ဘူးဆိုတော့အဲ့ဒါပြောတာဘူးတွေပြောက်ပြောက်လာတဲ့အချင်းနဲ့ကြည့်တော့အဲ့ဒီခေါ်နေတဲ့သွားလေးတွေကလေဟိုအနေနဲ့ပြောတာသ
ตะขออ่ะเปี้ยงเลยเนี่ยพอยิเมรอยะตั๊วขอเลยอเมียเลยอเมียเนเนตั๊วขอรออเมียติไล่อเมียตั๊วขอเนี่ยตะละกะเป้เปียอ่ะพ้องยะนอกอ่ะอเมียก็เนาะอเมียจะเปี้ยงนี่ล่ะเว้ยเปี้ยงน่ะบ่รู้แต่สิไม่ย่าล่ะอ๋อบะซะเป้เปียอ๋อตั๊วเลยขอได้ล่ะฉิดะฉิเนี่ยจีดอเลยโอ้อเมียจะเปี้ยงนี่ล่ะเว้ยงะเมรอยี้อ่ะအချင်းနဲ့ကြည့်တော့အပြည့်မရှိတော့အမုန်းနဲ့ကြည့်တော့အရှုံးနေပြီပဲဒါကြောင့်မလို့မြတ်စွာဘုရားကဒီကရုံလေးကိုလေသပင်ရဲ့ဒုက္ခတွေအားနဲ့တော့ကရုံတုံးခိုင်းတာအဲ့ဒါကရုံလေးကလှလှလာပြီဆိုသိမဟုတ်တော့ဘူးနော်တချို့သပင်လေးရိတ်ကဆိုဘုညာသပင်လေးကြည့်တော့ဥိဒိစိတ်နေတာပဲဆိုဒါသိမဟုတ်တော့ဘူးနော်မြင်မှအများရဲ့အကျဉ်းနာပွားတတ်တယ်အချင်းနဲ့ကြည့်အပြည့်တည်းမရှိဘူးတန်တဲ့လူတော့မသိဘုညာကိုတွေ့ပြောရအောင်မယ်ဒီမှာမဟုတ်ပါကိုရီးယားမှာပါကျောင်းတက်တော့ကိုရီးယားမှာလေးတယောက်ကကျောင်းအတူတူတက်တယ်ဘုန်းကြီးစကောလာရှစ်နဲ့ကျောင်းတက်တယ်2003ခုနှစ်2008ခုနှစ်မှာကျောင်းပြီအဲ့ဒါကလေးမှာလေးတယောက်ဘူဒီဇင်မေဂျာပါပဲသူ့နာမည်ကခန်ခါဟီလို့ခေါ်တယ်ဒီမှာလာပြောတော့ဟုတ်ပါတော့မပြောပါဘူးအတင်းလာတုတ်တယ်အဲ့ဒါ तू ကတနေ့တော့ message ပို့တယ်အာဆွနဲ့နော်မူချစင်းကျော်ရိုးတဲ့ခွန်ရှင်မီအစ်ဆော်ရိုးအော်တေရိုးတဲ့မစစ်ပေါ်ပြီးလာဘုရားဓာမျိုးရောက်တော့မှမမေ့ဘူး။ဘာမီးတာလဲဆိုတော့စနေနဲ့စနေမှာအရှင်ဘုရားပေါ့။နောက်ဘုရားဆင်းကျော်ရိုးတိတ်ချောတာပဲဘုရား။မင်းဘုရားတော့မပါဘူးကောက်ပတ်သက်ပြန်တော့။အဲ့ဒါမီးတဲ့နောက်တစ်ပတ်ကခွန်ရှင်မီအစ်စော်ရိုးပဲစိတ်ဝင်စားနေတယ်ဘုရားတဲ့။အော်တကေဟာမီကာတဲ့ဘာလို့ရမလဲဘုရားတဲ့။အန်ဒရီယိုလို့ဘုရားပြောအန်ဒရီယိုမဖြစ်ဘူးဝဲအန်တယ်ယူတယ်ဘာဖြစ်လို့မဖြစ်တာလဲဖေဟာတို့တွေကခေါင်းကြီးနေလို့ခေါင်းကြီးနဲ့တကမာအမအဆတ်ဘူးဆိုဟိုဥရိနာရဆွနဲ့ဒီကောရောင်ကကြီးဟာစင်နဲ့ဝါအန်တယ်ယူတယ်သူကသူတို့ခေါင်းကြီးတွေအားတဲ့အိမ်တောင်တောင်ပြုတ်လို့ရနေတာပဲတဲ့ဘာဖြစ်လို့မဖြစ်ရမှာလဲဟာအတင်းကြီးရဖြစ်တယ်ရင်တော့ခေါင်းကြီးနဲ့မတူထေရဝါဒခေါင်းကြီးကယူခွင့်မရှိဘူးယူခြင်းလူဝဲလဲရတယ်ဆိုတော့ခေါင်းကြီးကပြောပြတယ်အဲ့ဒါဆိုရင်သူ့ကိုဘယ်လိုသဘောထားလဲတဲ့ဘယ်လိုဖြည့်ရှင်းပေးမလဲတဲ့ဒီပြဿနာဘုတဲ့အော်ဒုက္ခပဲအဲ့ဒါ။အော်ငါကတော့လို့ဘုရားဘာသာဘုရားရဲ့အဆုံးအမတွေကရဟန်းတော်နဲ့မတုခာမာမြန်ဆက်ဆံရေးအစဉ်ပြေဖို့ဆိုရင်တို့ဘုရားကအမေအရွယ်ဆိုရင်အမေစိတ်ထားရတယ်အတော်အရွယ်ဆိုရင်အတော်စိတ်ထားရတယ်အမအရွယ်ဆိုရင်အမလိုသဘောထားညီမအရွယ်ဆိုရင်ညီမလိုသဘောထားဒါမှရာဂမဝင်တာနင်းရလဲငါတဲ့ငယ်တော့ငါကဒုံစိမ့်ကြီးတာကိုစိတ်ကက်ခဲရို့ညီမလိုပဲသဘောထားပါတယ်တော့နာဟန်တဲ့ဥပါရကိုစင်ကခေယောနင်းရလဲငါ့ကိုအကိုလို့သဘောထားပါပြောလဲမှန်တယ်ဥပါကအင်းနန်တပီယောအော့ဆာယိုတဲ့အကိုကရှိပြီးသားပဲဘာလို့ရမှာလဲအနည်းကြီးဘာလို့ချင်းလို့လဲလို့မေးရတယ်ဥပါလုံးမှာသဘောမထားနိုင်ရင်လို့ကက်တော့လုံးလိုက်ပါဖြတ်လိုက်ပါလို့ပြောပြောပြီးတော့ဘုံညာအဲ့ဒါဆွန့်လို့ပြီးတော့နာခင်ရတာဒါတော့မရေတဲ့ message တွေပို့နောက်ဆုံးတော့ block လုပ်လိုက်ရတယ်ပရိသတ်ရဲ့အဲ့ဒါကိုယ့်ရဲ့စွန့်အားတွေပေါ့နော်မလိုအပ်ရင်ရတဲ့လိုအပ်တဲ့လူတွေကြတော့ရက်ွက်တဲ့မှာကြီးစားမရှိတဲ့ကောင်တွေကအများကြီးနောက်ဘုံကြီးကြတော့ပေါ်လိုက်တာခါကိုချနေရတဲ့ပရွယ်စိတ်တွေတခါတခါကလေးတွေနှကုတ်တပိတ်လာဘုံကြီးစွန့်လိုက်လာနီးလေးပဲပေးပါဦးမင်းတို့ကဘယ်စွန့်မလဲကွာလို့ရက်ွက်တဲ့ကောင်တွေဟုတ်ပဲရက်ွက်ကကလေးကြီးပြောပါလေနော်လူကြည့်တော့အယသမဖဲသမတတူကလည်းထိုးထားလေလူကြည့်တော့လေးတိုင်ရင်လဲမဲ့ကောင်နေဝချမ်းမြောက်ပစိုးပတ်ပေးထားတဲ့ကောင်နေဘလို့လို့အားကိုးစရာရှိမှလဲဟိုဘက်ကလေးတွေပြောတာဒီဘက်ကလေးတွေမပါဘူးနော်အဲ့ဒါကြောင့်ဒိုးတဲ့လူကမရဘူးပရိသတ်မလိုတဲ့ဘုန်းကြီးတွေရရနေအဲ့ဒါကြီးရှောင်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 းလာတော့ဩဘုန်းကြီးစဉ်းစားကြည့်တယ်အရှင်မယားကလည်းဘုန်းကြီးတာဖြစ်တယ်အဲ့ဒီမအပ်ဆက်တဲ့မရုခာမအနေနီးတော့ဗရာလုံးတော့တဏ္ဍာကျွန်တာနဲ့အများကြီးကျွန်တာအဲ့ဒါကသတိတရားနဲ့ရှောင်းရတယ်လက်ကုပ်ဆိုတာနှစ်ဖက်တီးမှမိတာဘယ်နှဖက်တီးရတစ်ဖက်တီးဆိုမိပါလားအဲ့တော့ဘလို့ပဲလှုပ်လို့ပြိဿရေဘုန်းကြီးအမြဲတမ်းထင်တယ်ဘုန်းကြီးတခါခါနောက်တယ်အမေကဘုန်းကြီးအမေကကြီးသေးတယ်ခုတိစိတ်မချဘူးသူသားကိုအဲ့ဒါကိုကပြောတယ်အမေဘာမှစိတ်မချမှဖြစ်နေအမေသားကိုရီးယားမှာဟောလက်တပတ်တာဖွေးဖွေးတေးတေးရည်စင်းငါးတွေကိုမြင်ပြီးတော့မှဒီကမကြီးကြောက်တယ်စိတ်ဝင်လာတော့ဘူးလို့ဒီကမဟုတ်ဘူးဟောဘက်ကဟာတယ်ပြောတာအမေစိတ်ချမ်းသာအောင်ပြောကြတာပါဒီလောက်ကြီးမချောက်သေးပါဘူး
နော်ဟုတ်တယ်ဟိုမှာ small လေးတယ်တော်တော်နဲ့နဲ့လေးတယ်အခုနေရာကြီးဆိုပိုတော့ဖော်တာဖြစ်တာဟုတ်တယ်နော်အဲ့ဒါကြီးကိုရှောင်းလာပြီးပြောကျင်တာပဲတဲ့ဩကိုဘဝလည်းဘုန်းကြီးနဲ့မတုကာမှာမသိလျော်ဘူးအဲ့ဒါကိုသိနေရမယ်ရှောင်းလို့မရတာဆိုတော့တခါတော့ဩ a life of manabada ယီမနာဘတာရဲ့ biography အထုပ်ပတ်တွေဇာတ်လမ်းတွေတော့ရိုက်ရင်ကောင်းမလားမသိဘူးကိုရီးယားရဲ့အတွေ့အကြုံလေးကိုဘသားကိုဇာတ်ညွှန်းလေးရေးပြီးတော့ဘုန်းကြီးကတခါကစဉ်းစားတယ်ဇာတ်ကားလေးတကားလောက်ရိုက်ရင်ကောင်းမလားဟိုတနေ့က wine အမေကရောက်ဝင်ရောက်လာစောင့်ကြံလာပို့တော့သူ့တော်နောက်လိုက်တယ် wine director တင်ပြီးကိုဘသားကမင်းသားလို့ပြီးရိုက်ရင်ကောင်းမလားမသိဘူးလို့ဗားတယ်ဗျာတဲ့ကိုရီးယားအတွေ့အကြုံလေးပေါ့ဇာတ်ကားနဲ့လည်းဘုန်းကြီးစဉ်းစားတယ်မချစ်တတ်သောဖုံဖုံနဲ့အချင်းငတ်သောတကမာကိုရီးယားမှာပြောတာဒီမှာပြောတာတော့မကောင်းလားအဲ့စကားမဲမကောင်းပါဘူး။အော်ဘဝမှာအတွေ့အကြုံတွေပြည်တယ်အဲ့လိုမျိုးရင်ဆိုင်ခဲ့ရတာကရုံးလေးတုံအောင်တုံခိုင်းတာမြတ်စွာဘုရားကမလအောင်တုံခိုင်းတာဒီကရုံးရဲ့တောကတွေဒုက္ခတွေငြိမ်းဖို့တုံခိုင်းတာကရုံးလေးကလှလှပြီးဆိုရင်မြင်မှများတော့အကျဉ်းနာပွားဖြစ်ရင်အပြစ်မမြင်ဘူးဆိုရင်အဲ့ဒါပြောတာ Love is power တဲ့ပြောတယ်အချစ်ဆိုတာစွမ်းအားတယ်ချစ်ရပါလေ။ဟောဆောင်းအားတွေများသွားရင် love is suffering ချစ်ရပူလောင်သွားတာ။နော်ချစ်စားကျင်လာကျင်နာကတော့ဆောင်းအားဆန်းအားသိရှိတယ်။ဘုန်းကြီးအဲ့ဒါခဏခဏပြောတယ်အရှင်မြတ်တို့ယောဂအတွေ့အကြုံယောဂမှာဒီကလူတွေမပါအောင်လို့ယောဂကအပြူကြီးပြပြတာ။ယောဂအပြူကြီးတယောက်ရှိတယ်။အပြူကြီးကတရေသိကြောက်။တရေဘယ်လောက်ထိကြောက်လဲဆိုတော့နေကင်းကြောက်တော့တင်းကြံကုန်းနဲ့ကဖြတ်မသွားရေဘူး။တရေအလက်ကိုကြောက်အဲ့မဲ့အဲ့ဒီအပြူကြီးတနေ့တော့ဟိုဘက်ယောဂကောင်လေးတယောက်နဲ့ဂီဇာဖြစ်တယ်ဂီဇာတယောက်ရတဲ့အပြူကြီးရအောင်ငယ်တဲ့ကလေးသူတဲ့ငယ်တဲ့တူပါလေနော်ကြည်ရင်ချီငယ်မီဆိုတာဟုတ်ပါကြည်ရင်မီငယ်ချီဆိုတော့အဲ့တော့သူဂီဇာရတော့အဲ့မှာဖုံးနေပြောပြီးပြိတဲ့ယောဂတာဝါတိုင်ကမရှိတော့ယောဂထဲမှာဆိုဖုံးတိုင်ကမမိဘူးအဲ့အပြူကြီးကမောင်းရင်ကြားလာကြားလာကြားလာနဲ့အော်ရင်ကြားလာချင်သေးလားမသိသူကတော့အော်ရင်နဲ့ဖုံးလိုက်ပြီးတဲ့နေရာလေးကိုတွားရင်းတွားရင်းနဲ့တင်းချိုင်ကုန်းနဲ့ရောက်သွားတင်းချိုင်ကုန်းနဲ့ရောက်မှာဖုံးလိုက်ကအကုန်အပြစ်မိတာနောက်တော့အဲ့ဒီအပြူကြီးဖုံးပြောကန်ပြီးဆိုတင်းချိုင်ကုန်းနဲ့ထွက်သွားတယ်ဒီပြိုကြီးဘာလို့လဲတင်းကြံကုန်းနဲ့အရင်ကကြောက်တဲ့အပြေအခုတော့တင်းကြံကုန်းတော့တော့ပြီးတော့အောက်ကူလေးမီးပြီးတော့အမဲအချစ်တီကလည်းဖွင့်နေရတယ်အာမဟုတ်ပါဘူးမရှုပ်ပါဘူးမင်းတင်လို့မရုပ်မဝေးပါရဲ့ပြိုကြီးကလည်းဆိုင်းဆိုင်းခန်းလိုက်နေပါရဲ့ရတယ်လားမသိဘူးရပ်ပြီးပါရဲ့ဟောအဲ့ဒါမျိုးကြီးသူကဒီကားလေးကျင်းတယ်ဩအရင်တော့ကတရေကြောက်တဲ့အပြေကြီးနေကင်းကြောင်တော့ကတင်းကြံကုန်းကဖြတ်သွားမှကြောက်တဲ့သူကဩအချစ်တီရတော့တင်းကြံကုန်းကအောက်ကူလေးမှမီးပြီးတော့ခုနဲ့သမီးတွေဇာတ်လမ်းနေပါလေလုံနေတာလေ။အော်ပြိတိုင်း Love is power အချစ်ဆိုတာစွမ်းအားဆိုတာအဲ့ဒါပြောတာ။အချစ်တယ်လဲလွန်လဲလွန်တော့မတွေ့ရရင်မနေနိုင်မကြားရရင်မနေနိုင်မမြင်ရရင်မနေနိုင်နောက်တော့ suffering တွေဖြစ်ကုန်။အချစ်တယ်များတော့အပြစ်တွေများပြီးတော့တောကတွေမဖြစ်တော့ဘူးလား။များတော့ရင်လွန်သွားရင်ဘာမှမကောင်းဘူးပြိတ္တိုင်းအချစ်တယ်လွန်ရင်ပူမင်းရတယ်ဆိုတော့လေပိယတော့ဇာယတိတောကောတဲ့ဘုရားမြတ်ကပြရာတို့ချစ်ချင်းကတော့ကိုဆိုးရည်မှုကိုဇာယတိဖြစ်ပေါ်စေတဲ့အချစ်များရင်ဆိုးရင်ရတယ်။နောက်ချစ်စားခင်စားကတော့ပါဝါဖြစ်တာပဲ။ဒါကြောင့်မလို့အဲ့ဒီအချစ်ကလေးကိုရှော့လိုက်ရင်တော်တော်နေရထိုင်ရတတ်တာဆိုတော့အပြစ်မမြင်အနှစ်ချင်းချစ်ချင်းနာလေဒီစိတ်ပဲ။ဗာစိတ်နဲ့။အဲ့ဒီစိတ်ကလေးပြင်လိုက်ရင်မတတ်တာဘူးလား။စိတ်ကလေးပြင်လိုက်တာနဲ့ပရိသတ်အချစ်ကြောင့်ကုသိုလ်တွေဖြစ်တယ်။အချစ်ကလေးရလည်းပဲစိတ်ကလေးသာပြင်လိုက်ရရာဂံဥပနိဒါယဒါနံဒီတိတဲ့ပဋ္ဌာန်းမှာရာဂကိုအမိပြီးပြီးတော့ဒါနတွေလုံးကြတယ်သီလတွေစောက်တည်ကြတယ်ဥပနိဒါယပစ္စည်းနဲ့ကျေစုပြုတယ်စိတ်ကလေးပြင်လိုက်ကုသိုလ်မရဘူးလားနေရာတိုင်းမှာကုသိုလ်ရှိတယ်ပရိသတ်ရဲ့နောက်တစ်ခုဆိုပါအောင်အကန့်အသွင်းအယံနေကျန်းကျင်တာလေဒီစိတ်ပဲအကန့်အသွင်းအယံနေကျန်းကျင်တာလဲဒီစိတ်ပဲအကန့်အသွင်းအယံနေကျန်းကျင်တာလဲဒီစိတ်ပဲပရိသေခကျန်းကျန်းဖြစ်နေတာလဲဘာကဖြစ်တာစိတ်ကကျန်းတဲ့စိတ်ကဒေါသစိတ်လားမေတ္တာစိတ်လားဟောဒေါသဖြစ်ရင်ဒေါသအထာနာဇာနာတိဒေါသများဖြစ်ပြီးဆိုရင်အကောင်းအဆိုးအကြောင်းကျိုးကိုမသိတဲ့အတွက်ကြောင့်ဒေါသတမအကန့်နဲ့တူတယ်ဒေါသတမဘာနဲ့တူတယ်ဒေါသနဲ့ဖြည့်ရှင်းလို့ပြပြောက်သွားတဲ့ပြဿနာဆိုတာရှိလား
ဒေါသအလျောက်လုံးပြီးတော့ဒေါသရဲ့နောက်မှာနောင်တပဲပါတယ်ပြိတ္တိဒေါသရဲ့နောက်မှာပါပဲပါနောင်တရဲ့နောက်မှာကောက်ကရီပါတယ်ပြိတ္တိဝရီပါတယ်ဆိုဒေါသကိုထိမှရမှာဒေါသကိုဒေါသနဲ့ဖြည့်ရှင်းလို့မပြည့်ဘူးပြိတ္တိမိဖို့မိနဲ့ငြိမ်းလို့ငြိမ်းပါမလားမိမိချင်းကမိဖို့တောက်တယ်မိမိချင်းကမိအားကိုပို့ဖြစ်တယ်မယုံရင်လည်းပြိတ္တိတခါကတယောက်နဲ့တယောက်ရံဖြင်းနေဆဲကြတာမဟုတ်လားမရှိဘူးလား ခါကဘုန်းကြီးစဉ်းစားကြည့်ဆဲတဲ့ဆိုတာတယောက်တည်းဆဲရင်အားမရှိဘူးတယောက်တည်းဆဲရင်အားရှိပါမလားနှစ်ယောက်ဆဲတော့အားရှိတယ်ဟိုကတလုံးဆဲတည်းမခဏနဲ့တော့အားတွေတက်ပြီးတော့နှလုံးပြန်ဆဲဟိုဘက်ကအားတွေတက်ပြီးတော့သုံးလုံးဆဲဒီဘက်ကအားတွေဟိုတက်လာတော့လေးလုံးလောက်ဆဲနောက်တော့တွေ့ရတဲ့ကောက်ရတဲ့မဟုတ်လားအဲ့ဒါဒေါသရဲ့သဘောပဲပြည်တဲ့ဆဲတဲ့ဆိုတာသူဆဲကိုဆဲဆဲမှာအားရှိတာ
လဲဆဲရင်သူ့အသူငြိမ်သွားတော့တာပြန်မဆဲရဘူးမိကိုမိနဲ့ရှုမှလေစဉ်းစားကြည့်တခါတခါအဲ့ဒီဒေါသကြောက်เสียကောင်းတဲ့ဒေါသစိတ်ဆိုးတာကသူ့ကိုစိတ်ဆိုးတာဒေါသထွက်တာကသူ့ကိုထွက်တာပူတော့ကိုကပူတယ်ကိုတော့ပူတော့ကိုကပူတယ်ဖြစ်တာကသူ့ကိုဖြစ်တာနော်ဒေါသထွက်တာသူ့ကိုထွက်တာပူတော့ဘသူကပူကြည်စမ်းအဲကြောင့်ပုဂ္ဂလဒိဋ္ဌံနဲ့မပြောနဲ့ဓမ္မဒိဋ္ဌံနဲ့ပြောရတယ်မြတ်စွာဘုရားရှင်တရားတော်များဓမ္မဒိဋ္ဌံနဲ့ကြည့်အားလုံးအတွက်အပလိုင်းလှုပ်ပြီးတော့ကျင့်သုံးကြရတယ်ပုဂ္ဂလဒိဋ္ဌံနဲ့ပြောရင်သူ့ကြောင့်ညီတို့ကြောင့်ညီတို့ကြောင့်ညီတို့ကြောင့်ဆိုပြောเสียရှိပေမယ်ဓမ္မဒိဋ္ဌံနဲ့ပြောရင်သူ့ကြောင့်မဟုတ်ဘူးလောဘကြောင့်ဖြစ်တာဒေါသကြောင့်ဖြစ်တာမောဟမာနတွေကြောင့်ဖြစ်တာအဲ့လိုလေးတွေးလိုက်မပြေဘူးလားစိတ်ဆိုးအောင်လှုပ်တယ်ဆိုတာပြည့်တယ်သူကလှုပ်တာလားဒေါသကလှုပ်တာလားစိတ်ဒေါသကြောင့်ပူနေတယ်ဆိုတာသူကြောင့်ပူတာလားဒေါသကြောင့်ပူတာလားဟောအဲ့ဒါလေးပြောကြလိုက်အပူတက်တာတော့ကြည်စမ်းပြဲတဲ့အပူဆိုတာကကိုကယူလို့ဖြစ်တာဘသူကယူတာလဲကိုကမယူရင်အဲ့ဒီအပူရပါမလားဖခင်လက်ထက်ကပုံနာကြီးတူရှိတယ်ဖခင်ကိုလာဆဲတာဟိုးအမျိုးမျိုးလာဆဲတာဘာရဒွါစားဆိုတဲ့ပုံနာကြီးအကောတဘာရဒွါစားအစဲကျန်ဖះကိုလက်ညှိုးကြီးထိုးပြီးတော့အမျိုးမျိုးလာဆဲ။လာဆဲတော့ဖះကသူဆဲတဲ့အပေါ်မှာပြန်မဆဲဘူး။ဟိုကဒေါသနဲ့လာတဲ့မြတ်စွာဘုရားကမေတ္တာလေးပို့ပြီးတော့မျက်လွှာလေးချပြီးမေတ္တာနဲ့နေတယ်။ဘာရဒွါစာအဝေရာဟွန်တို့အပ္ပပစ္စာဟွန်တို့အနိကဟွန်တို့သူကိယတဏ္ဏပရိရန္တုပုဏ္ဏကြီးဘေးရင်ကင်းပါစေဆေးစည်းရခြင်းကိုစည်းရခြင်းကင်းပါစေဆိုပြီးဟိုကလာဆဲတယ်ပုံနာကဖះကမေတ္တာနဲ့နေတယ်ပုံနာကဆဲတယ်ဆိုတော့ပုံနာကြီးကတယောက်တည်းစင်းနေရတယ်မဖြစ်ဘူးလားဒီဘက်ကဘာသမား reply မလာဘူးလေသူတယောက်တည်းခုနကညာရှိညာ on ကြာတော့တယောက်တည်းဆဲတော့မောမသွားဘူးလား15မိနစ်လောက်ကြာတော့ပုံတိုင်းမောသွားရင်းလေးတငုံတော့အဲ့တော့ဘုရားကမေးတယ်ပုံတိုင်းသင်ဆဲလို့ပြီးပြီလားပြီးတော့မပြီးသေးရှင်ဂေါတမဘာပြောမလို့လဲသင်ကိုထွေထူးတော့ပြောစရာမရှိဘူးတဲ့ဥပမာတစ်ခုတော့ပြောမယ်တဲ့အိမ်ကိုဆွေတော်မျိုးတွေတို့လာတယ်လို့ဆိုကြအမျိုးဆွေတွေလာတဲ့အခါအိမ်မှာရှိတဲ့စားဝတ်တောက်ဝတ်နဲ့တဲခင်းဧခံသူတို့ပြန်သွားတော့အိမ်မှာရှိတဲ့လက်ဆောင်လေးတွေတထုပ်ချင်းထုပ်ချင်းထုတ်ပြီးတော့အမျိုးတွေကိုပေးလိုက်တယ်ဆိုကြပါစို့တဲ့သင်ပေးတဲ့လက်ဆောင်တွေသူတို့ယူမသွားရင်အဲ့ဒါဘမကြံမလဲအာအိမ်မှာပဲကြံမှာပေါ့တပည့်တော်ရှိမှာပဲကြံမှာပေါ့ဖေ။အဲ့ဒီဥပမာလိုပဲပုံသားကြီးတဲ့ခုနကသင်ဆဲတာတွေငါလက်မခံဘူးစေအဲ့ဒါဘမကြံမလဲပြိတဲ့ဘမကြံမလဲအာသောဘောဟာငါတရားပဲဖြစ်နေတယ်ငါရှိမှပဲကျန်တာပေါ့ပြိတဲ့အဲ့ဒါပဲအပူဆိုတာကသူတို့ကသူတို့ကပေးလို့ပူတာမဟုတ်ကိုကယူလို့ပူတာဘယ်သူကယူတာလဲဟောဆဲတယ်ဆိုတာလဲစကားတန်အတန်ဝင်ကြတာပဲမဟုတ်လားဆဲတန်လဲအတန်ပဲတခြင်းတန်လဲအတန်ပဲတရားတန်လဲအတန်ပဲအတန်လို့သာတည်လိုက်စမ်းပါပြိတဲ့အဲ့ဒီဆဲခြင်းဆိုတဲ့ meaning အဓိပ္ပာယ်ကြီးရှိတော့လူတွေကဆဲတယ်ဆိုတော့ခံစားရတာစကလုံးရဲ့အဓိပ္ပာယ်ကိုသိလို့မခံမရနိုင်ဖြစ်တာအကယ်၍မဲ့ကိုမသိတဲ့အင်္ဂလိပ်စကလုံးတစ်လုံးနဲ့ကိုလာပြောရင်ဘာဘာခံစားမှုရှိတယ်ဘာမရှိဘူးကြည်စမ်းမသိတော့ဘာမှမခံစားအောင်သိလို့သာခံစားရတာခွင်းတပည့်ကိုရီးယားမှာအလုံးလုပ်တဲ့ကောင်လေးသူ့အတွက်ကြောင့်ပြောတကယ်ရောက်ကစားကိုရီးယားစကားမသိဘူးဗျာမသိတော့တတိယလာဆဲနေတာဘာမှမသိဘူးသူ့အားပြည့်တယ်မဟုတ်အားရပါရလောက်တာအလုံးနောက်တော့ဆဲတဲ့အတိတ်ပဲလေသိရောတပည့်ရောတတိပြန်ဆဲတာအလုံးဒုက္ခအ
ऐसी जगह लोग ना बढ़े दे मती जीनुआ सेरा को कांची बेरलो देने रहा तीन लती और दो आप जैसे लोग भी हो चीज़ा मती लो डाले लूरेगा ले मती रो भामा मकान्जा तीरे खाजा रो ऐ हो आरा पिन्या देवो लाइक खान्जा रा अन्याम यह सब यहाँ का पिन्या देवो मालाइक मकान्जा ने पिन्या सुरा ตัมมัจฉะผิดแต่ด้วยจังดีเนี่ยมาดีโลပြောไปมั้ยโหเนี่ยมาตะชาอธิบดีผิดดาปัญญาสระอเมเรนชิงจิเป็นอเมเรนเปียงนี่ล่ะสกะลงออนไลน์มาคันซะเนี่ยสกะลงสระปัญญาดิผิดแต่ด้วยจังฉิยังอกองเปียวมั้ยมุ้งยังอโซเปียวมั้ยอกองอโซจ้ามาบยามาเมียวาซีเนี่ยโกว่าอยู่โลผิดดาบรรดาอยู่ดาเลยดุญญากะบะลองไปไปโกว่าไม่อยู่ยังยาบ่มะล่ะ အဲ့တော့အမေတို့ဖေတို့တကကြီးဒီကမာကြီးတွေအားလုံးတော်ကောင်းနေလိုက်ပြီးတော့မယူပါနဲ့စကားလုံးနေလိုက်မခံစားပါနဲ့လောကကြီးမှာပြိတဲ့ဘလောက်ပဲကောင်းအောင်လုပ်လို့အပြစ်ပြောတဲ့လူကပြောကိုပြောမှာပဲမရှိဘူးလားဘလောက်ပဲကောင်းအောင်လုပ်လို့ပြောချင်တဲ့သူကပြောကိုပြောနေကိုလိုတန်မှာမပြောနဲ့ဖျားရှင်ကိုရောမြတ်ကြီးသတ်ပင်ညွတ်ရှင်ကြီးတော့မှာပြောတဲ့လူမရှိဘူးလား အလုံးစုံပြည့်နေတဲ့မြတ်စွာဘုရားတော်မာဂန္ဒီတို့အဖွဲ့တွေကလာပြီးတော့ဆဲကြပဲမာဂန္ဒီနဲ့အဖွဲ့တွေကဘုရားကိုလာဆဲတော့ရှင်အာနန္ဒမကန်နိုင်တော့ရှင်ဘုရားတဲ့ဒီမြို့မှာမနေဘူးတခြားမြို့ကိုပြောင်းမယ်ဘုရားအာနန္ဒဘာဖြစ်လို့ပြောင်းကျင်တာလဲဟောဒီတကုံ36ရက်ကအဆဲများတယ်ဘုရားအဲ့တပည့်တော်တို့တခြားနေရာဘယ်ပြောင်းမှာလဲဟို36ရက်ကပြောင်း36ရက်ကမှာဆဲတဲ့လူတွေရှိမှာပဲ ပေါ်တော်ဆုံးမယ်အနန္တအဲ့ဆိုရင်ဘယ်ပြောင်းမလဲ36ကိုပြောင်းမယ်ဘယ်36ရက်ကပို့ဆိုးတယ်အဲ့ဘယ်ကြောင့်58ကိုပြအနန္တရေဒီရက်ကမှဒီမြို့မှာဆဲလို့ဆိုပြီးတော့တခြားမြို့ကိုလိုက်ပြောင်းနေမင်းပြောင်းလို့ပြီးမှာမဟုတ်တော့ဘူးတဲ့နတ်ဒီလောကအနိုင်ဒီတော့လောကကြီးမှာအကဲ့ရဲ့လွတ်တဲ့နေရာအဆဲမခံရတဲ့နေရာတနေရာမှမရှိဘူးကြည်စမ်းပရိသတ်ရဲ့အဆဲလွတ်တဲ့နေရာရှိပါမလား ဒါကြောင့်ဒီပြဿနာကိုဒီမှာပဲပြီးအောင်ရှင်းတဲ့ဘုရားမြတ်စွာကပြီးအောင်ဖြေရှင်းလိုက်တာမာဂန္ဒီလိုပုဂ္ဂိုလ်မျိုးတော်ဘုရားကိုလာဆဲတာပြိတ္တိဆိုကိုလိုတာမန်ပုဂ္ဂိုလ်အစဲခံတာပါစမ်းနေလေစကလုံးလို့တာတတ်မှတ်လိုက်ပါပညာလို့တာတတ်မှတ်လိုက်ပါအတန်လို့တာတတ်မှတ်လိုက်ပါလိုက်ပြီးတော့ယူမနေပါနဲ့လှုပ်ပြလိုက်စမ်းမှာချင်း ချီမုံမဲမုံရင်ကဲ့ရဲ့မဲဘလောက်ပဲကောင်းအောင်လုပ်လို့ပြောကျင်တဲ့သူကပြောမှာပဲဘလောက်ပဲမကောင်းတဲ့သူပြေးပြေးသူ့ပရိသတ်နဲ့သူကမရှိဘူးလားတတိုင်းပြည်လုံးမုံနေတဲ့ကိုလုံးကရှင်ပြင်းကြီးလေအခုတော့အနားယူတော့တတိုင်းပြည်လုံးကမုံတာနော်ဒါပေမဲ့သူကြောတော့နောက်ကရှိတဲ့လူတွေကသူ့ကိုတော့ချီးကျူးနေကြတာမဟုတ်လားအဲ့ဒါပြောတာဘုန်းကြီးတခါကဘေးရင်မယုံဆိုတာအဲ့ဒါပြောတာ တယ်ဦးတခုနော်ကံဆိုတာပြိုင်လို့မရဘူးသူကံနဲ့သူလာတာကံကိုမပြိုင်နဲ့ကံကိုပြင်ပါပြောတယ်ဦးဒီမှာတယ်ဦးတခုနော်ကံဆိုတာပြိုင်လို့မရဘူးသူကံနဲ့သူလာတာသူကံကိုမပြိုင်နဲ့ကိုကံကိုပြင်ရမယ်ဘာလို့ပြင်ရမယ်လူသာယူတာဘုံမယူတဲ့သူတွေလောကမှာမရှိဘူးလားအဟောင်းနေကောင်းတော့ကောင်းစားနေတာအဲ့ဒီအဟောင်းနေကောင်းရင်သူတို့ခံရမှာအကောင်းလို့ပဲမကောင်းနေတွေ့တဲ့သူတွေရှိမှာပဲအချိန်မတန်သေးလို့ပြိတ္
ှိတယ်ဘလောက်ပဲကောင်းအောင်လုပ်လို့အပြင်ပြောတဲ့သူရှိတာဆိုဒေါသဆိုတာလေအဲ့ဒီသဘောပဲပြည့်ဆဲတယ်ဆိုတဲ့ဒေါသအတန်လိုက်မခံစားနဲ့စိတ်ကလေးပါပဲကိုယ်စိတ်လေးပြင်လိုက်ရင်အပြစ်တွေမရှိတော့ဘူးရှိပါမလားအကန့်အသွင်အယံနင်းချမ်းကျင်တာလေဒီစိတ်ပဲဘာကဖြစ်တာအဲ့စိတ်ကလေးပြင်လိုက်ဒေါသတွေညော့သွားမှာနောက်တစ်ခုဆိုပါချစ်ဖို့လည်းကောင်းမုန်းဖို့ကောင်းပြောင်းနေတာလေဒီစိတ်ပဲချစ်ဖို့လည်းကောင်းမုန်းဖို့ကောင်းပြောင်းနေတာလေဒီစိတ်ပဲချစ်ဖို့လည်းကောင်းမုန်းဖို့ကောင်းပြောင်းနေတာလေဒီစိတ်ပဲပြိတဲ့စိတ်ကအပြောင်းလဲမြန်သလားမမြန်ဘူးလားဟောအခုချစ်ပင်မဲ့မနဲ့မှချစ်ချင်မှချစ်မှချစ်ချင်တာလေဒီစိတ်မုန်းချင်တာလေဒီစိတ်ပဲငငယ်တော့ကသမီးစားဘဝချစ်လွန်းလို့လေပရိသတ်ရဲ့အလူလေးတစ်ခုနေရာလေးတစ်ခုသွားရင်တပည့်တော်တို့ဤခုတို့ရောဖြစ်လျက်ဘဝတိုင်းဘဝတိုင်းလူဖြစ်ရင်လည်းအတူတူနတ်ဖြစ်ရင်လည်းအတူတူရုပ်ဆော့ဆောင်ငှက်ပြစ်တာတော့တကိုင်းနဲ့နားပြရစီလို့မတောင်းတောင်းတဲ့လူတွေမရှိဘူးလား
สุดดองจ้ะงักกะลิผิดตัวหลุลงเลยสุดดองมาหลุติบินบ่อยอดะไกเนี่ยน้ารอน้าไปอีก39ยักกวนละเปี่ยวตัตตา4ก้อตมานะตัวตื่นปยุจจะไปตีอูมาเนาะปริไตกุตุจองไอ้นี่2บวชก็ยောက်ตามหมดตนาก็ลั่นล้วยไปได้ไอ้ห่าจองสุดดองนี่ไม่ล้วยจักสิเนี่ยပြောล่ะตมีซะบวชอะนี่ชွေးถั่วดิเนี่ยเล็กกะลิโกไม่ลุจินไปไกลพี่တော့พญาศิษย์อตุตุส่งจินเนี่ยดูฤกะดิသူတခါကြီးတော့မေးကျင်တယ်တခါကြီးတက္ကမကြီးနဲ့နောက်ဘဝဆုံးကျင်ပြီလားတခါကြီးကလက်ခါပြတယ်ကွယ်ပြီးတော့တက္ကမကြီးတွေ့မှာဆိုတက္ကမကြီးနဲ့မေးကြည့်တခါကြီးနဲ့နောက်ဘဝဆုံးကျင်ပြီလားကျောင်းသားခေါ်သွားပါရမကောင်းကျောင်းပေါ်အဲ့လိုလူတွေဟိုတုန်းကတော့အတူတူဆုံးကျင်တာအခုတော့ပြန်တော့အန်းကုန်ပြီပရိသတ်ရဲ့အပြောင်းလဲပြန်သလားမပြန်ဘူးလားဘဝတော့မကူသေးဘူးဒီဘဝမှာပဲမလို့ကျင်တော့ဘူးလူစိတ်ဆိုတာအဲ့ဒါပဲနော်အော်ဘဝမှာအဲ့ဒါကိုကတာထင်နေတာသူ့ဘက်ကအဲ့လိုဟုတ်ခြင်းမဟုတ်မှာဒါကြောင့်လို့ကို့အထင်နဲ့ဟိုလိုက်ပြီးတော့သတ်မှတ်ချက်လို့မရဘူးလောကမှာအထင်ဆိုတာအထင်ပဲပြိသက်ရေအထင်ဆိုတာတကယ်လားအထင်လားအော်အဲ့ဒါကိုပဲရှောက်ပြီးတော့ခံစားနေအထင်လွဲတာအထင်မာတာအထင်ကြီးတာအထင်သေးတာအားလုံးကအထင်ပါအထင်ဆိုတာတကယ်လားအထင်လားအထင်ပါဆိုမှပဲအမှားကြီးဖြစ်မှာပါအဲ့အထင်တွေ I think လို့ပြောလိုက်တာငါထင်တာ I'm not sureမန်တိကြမဟုတ်အဲ့တော့အထင်ကအထင်လို့သိတိုင်းအထင်လွဲလို့လည်းမခံစားတော့နဲ့အထင်သေးလို့လည်းမခံစားနဲ့အထင်ကြီးလို့လည်းမခံစားနဲ့အထင်မားလို့လည်းမခံစားနဲ့အားလုံးသည်အထင်တွေပါအထင်ဆိုတာတကယ်လားအထင်လားဩအဲ့ဒါပဲနော်ကြောင့်မလို့ဘယ်တော့မှဘလောက်ပဲချစ်ချစ်ပြိသက်အထင်တန်းတော့လေသူအားသူစိတ်တွေကုန်တာပဲမဟုတ်လားငယ်ငယ်တုန်းကတော့တဏှာနဲ့ချစ်တာကြီးတဲ့အခါကျတော့မေတ္တာနဲ့ချစ်ရတာဘာနဲ့ချစ်ရလဲတဏှာချစ်ကပိုင်းဆိုင်ခြင်းနဲ့တွေ့ခြင်းနဲ့မြင်ခြင်းနဲ့အဲ့ဒါလေးကချိရမှာငယ်တုန်းကကြီးလာတဲ့အခါကျအဲ့ဒီတဏှာစိတ်တွေမရှိတော့ဘူးလေဘယ်လိုလို့ရှိမလဲဒီစံပေနေဖြူတွားတွေကြိုးတယ်အဖွားကြီးဘယ်လိုလို့တဏှာနဲ့ဝင်လို့ရမှာလဲဟုတ်လားအဖိုးကြီးလည်းတို့တဏှာစိတ်ရှိတော့ဘူးလေရှိသေးလားကြီးလာတဲ့ချင်းတဏှာနဲ့ချစ်လို့မရဘူးမေတ္တာလေးနဲ့ချိရတာမေတ္တာဆိုဟိုစိတ်ဒီစိတ်မပါဘူးသူကကိုယ်အကျိုးကိုလိုလားကိုယ်ကသူ့အကျိုးကိုလိုလားမေတ္တာဆိုတာအကျိုးပြုတာမေတ္တာဆိုဘာဖြစ်တာလဲအဲတသက်လုံးအိုတဲ့အတိချင်းချင်းမေတ္တာနဲ့ချင်းမှမြဲတာဗျာပရိသေတဏှာနဲ့ချစ်လို့ရသေးလားဟိုးတန်တဲ့အချိန်မပြောနဲ့တဏှာနဲ့အချစ်ကလေမရခင်တုန်းကတော့အာယပဖူးမဟုတ်တာမရခင်ဖြားလို့လေထိပ်ပေါ်မှာလဲတင်းကားထားရပြီးတော့ဖြားလို့ခင်းနင်းပြီးတော့ခြေသွားတော့မလဲမောင်လို့ယောက်ျားတွေမဲတော့မိန်းမတွေလည်းထို့အတူပဲဟုတ်လားတချင်းစာသားတွေလာလာဝင်တာသိမှန်တာမရခင်တော့အိုးမင်းမျက်နှာလေးကြည့်ရကောင်းကင်ကလာမင်းကြီးကျတဲ့ဝိုင်းဆက်နေတာပဲရပြီးတော့ကလေးတယောက်ရတာစီးဝါးရအစင်မပြေတော့မောင်ကြီးလာမင်းကြီးကဝိုင်းနေတာပဲကြည့်ပါအောင်အစဲခါတာလာတာတာဘာဖြစ်လဲပါဆိုနော်ဒီဝိုင်းကအစင်မပြေလာတာတာသွားပြတိကာပွင့်လို့မရဘူးဩအချင်းနဲ့ဘဝတိဆောက်လို့မရတော့ပြိသက်ထမင်းရင်ကိုအတူတောက်တဲ့ခေဆိုတာမရှိတော့ဘူးရှိသေးရဲ့လားအထမင်းမှမကျက်တော့ rice cooker နဲ့လောက်တာဘယ်လိုလိုထမင်းရရှိတော့မှာထမင်းရမှမရှိတာဘယ်လိုလိုတောက်ရတော့မှာလဲနော်အဲ့ဒါပြောတာပရိသတ်စိတ်တွေမကုန်ကြပါစေနဲ့ဘုန်းကြီးတို့အမတော်တွေကိုပြောလိုက်အောင်မယ်တချို့တက္ကမတွေကယောက်ျားရပြီးရင်လေငါတို့ကနောက်ယောက်ျားယူဆံပြီးဒီယောက်ျားနဲ့တစ်သလုံးပေါင်းရတော့မှာဆိုပြီးတော့ကိုယ်ခန္ဓာကိုမထိန်ဘူးတိုက်တိုက်တလောက်စားကြိုက်တလောက်ကားတဲ့လူတွေရှိတယ်အသက်ကောင်းဝရာကြီးဆုံးပရိသတ်သူတို့ကမရှောင်တော့ဘူးကြက်တလောက်စာကြက်တလောက်မွေကြက်တလောက်ဖြစ်တယ်လို့နေလို့ကိုယောက်ျားမုံမောနဲ့ပြန်လာအရင်မိမတွေ့လို့မှအမောမပြေဘလို့လို့မလဲအဲကြောင့်နောက်ကစမောလေးတွေရင်းဆောင်ထုတ်တယ်ဆိုတော့အဲ့ဒါကိုကြောင့်လည်းပါတယ်ပရိသားကြပါဘသူကမှမရည်ရွယ်ပါဘူးဝါတဲ့သူတွေကိုဘတာကိုဆင်ကျင်ကြပါဘော်ဒီရှိတ်ဆိုတာမရှိတော့ဘူးဂီတာစိတ်ဆိုတာမရှိတော့ဘူးလိတ်ခါဖားပင်နေဖြစ်ကုန်တာမထိန်ကြတာမထိန်ကြတာအဲ့တော့မြန်မြန်စိတ်ကုန်တာလည်းမပြောနဲ့နော်ပြောကျင်တာကြီးစရာပြောတာပါမျက်ရည်လက်ထွက်ကုန်ပြီနော်ตาကြီးမကြီးကြပါနဲ့ပြောကျင်တာကဟိုတော်ကတော့တိတ်ပြီးတော့စုံကျင်ကြတယ်အခုတော့လေပြန်တော့အန်ကျင်တတ်တယ်ဆိုတော့လူရဲ့စိတ်ကြီးအပြောင်းလဲမြန်လားမမြန်ဘူးလားချစ်ကျင်တာလဲဒီစိတ်မုန်းကျင်တာလဲဒီစိတ်ပဲပြဲတယ်အဲ့ဒီစိတ်တွေမှာလိုက်ပြီးတော့ခံစားမနေနဲ့လူရဲ့သဘောကလေဘလောက်ပဲကောင်းအောင်လုပ်ပေးခဲ့လုပ်ပေးခဲ့တခါလောက်များမကောင်းမှုဆိုရင်ရှေ့ကကောင်းတာတွေမမြင်ဘူးအဲ့ဒီမကောင်းတဲ့တခါလေးသွားကြည့်တာဟုတ်လားဘလောက်ပဲကောင်းအောင်လုပ်ပြီးအရင်တော့တတလုံးစောင့်ရှောက်ခဲ့တာ
တချိန်လေးပဲကိုအစင်မပြေလို့ reviews လုပ်လိုက်တယ်ညင်းလိုက်တယ် I'm sorry လို့ပြောလိုက်ဟိုတုန်းကကောင်းတာတွေမမြင်ဘူး sorry လေးကိုသွားမြင်တာမလုပ်ပေးတာနော်အဲကြောင့်မလို့လူတွေရဲ့သဘောသိပြီးတော့လိုက်ပြီးတော့ခံစားမနေနဲ့လူကြီးအကြိုက်ဆဲကလိုက်လဲမလိုက်တခါရှိခဲ့ပါမူကြီးစွာရန်သူဆွဲမှိုက်ဟူ၏ရန်သူလိုသဘောထားလိုက်တယ်။ဒါကြောင့်မို့ချစ်ချင်းမုန်းခြင်း၊ချစ်မုန်းခြင်းကဲ့အခြင်းဒါတွေမှလူသဘောလိုက်ပြီးတော့စိတ်တက်တွေပြောင်းပြီးခံစားမနေနဲ့ချစ်ဖို့လဲကောင်းမုန်းဖို့ကောင်းပြောင်းနေတာလေ။ဒီစိတ်ပဲဘသူပြောင်းပြောင်းမပြောင်းပြောင်းကိုမပြောင်းဖို့ပဲ။ဟုတ်ရဲ့လား။ကိုယ်စိတ်လေးထိန်းလိုက်ရင်ကုသိုလ်ဖြစ်တာပဲ။ဟုတ်ပြီလား။နောက်တစ်ခုဆိုပါဒါနသီလဘာဝနာပြုကျင်တာလေဒီစိတ်ပဲ။ဒါနသီလဘာဝနာပြုကျင်တာလေဒီစိတ်ပဲဒါနသီလဘာဝနာပြုကျင်တာလေဒီစိတ်ပဲပရိသတ်ရဲ့ဒါနလုပ်ကျင်တာလေဘာကဖြစ်သီလစောင့်တည်ကျင်တာလေဘာဝနာကွာကျင်တာလေဩဒါနကုသိုလ်သီလကုသိုလ်ဘာဝနာကုသိုလ်အဲ့ဒါတွေလုပ်ဖြစ်ကျင်တာလေစိတ်ပဲမို့လားဟုတ်တော့တော်လည်းပဲစိတ်ကကုသိုလ်နဲ့ပတ်သက်ရင်ပျော်သလားအကုသိုလ်မှာပိုပျော်သလားဖယားရှိခိုးမလားကိုရီးယားကကြည့်မလားမဲမှန်မှန်ပြောတယ်အဲ့ဒါလည်းကောင်းပါလေဟန်ဆောင်နေတာကအကုသိုလ်ဟန်ဆောင်ပြီးပြောတာကဘုဒ္ဓဝါဒကိုဇက်တိုက်ဇက်တိုက်ကျူးလွန်တာနော်ဒါကြောင့်မယောသားစွာဝန်ခံရတဲ့တတ္တိယဘုဒ္ဓဝါဒကိုရှော့ချတယ်မကြိုက်ရင်မကြိုက်ဘူးလို့ပြောမကြိုက်တာကိုကြက်သလိုဟန်ဆောင်တာနောက်တခါလာမေးရင်အဲ့ဒါပဲတော့theory တစ်ခုရှိတယ်ဘုန်းကြီးတို့အိုင်နိုင်ငံညာသာပညာရှင်တယောက်ရေးတဲ့အင်္ဂလိပ်ကိုရေးထားတယ်ဒီ proverbs လေးပေါ့စည်ရင်းလေးတစ်ခုမှန်တာကိုမှန်တယ်လို့ပြောတာကိုလက်မခံဘဲနဲ့ပြန်ရင်းတဲ့လူဟာနှစ်ခါပြောခံခြင်းလို့ဟောအမသိလာတာပဲဗျာလို့ပြောရင်အဲနင်ပြောသလောက်မဟုတ်ပါဘူးကွယ်ဟာဟုတ်ပါတယ်အမရေဆိုမနှစ်ခါကြားခံခြင်းလို့ဟုတ်တယ်မဟုတ်လား။အော်ပြန်မမြင်တဲ့ပြိတ္တယ်။လှတယ်လို့ပြောရင်လက်ခံလိုက်ပါ။ဟုတ်လား။မလှဘူးပြောလို့လည်းစိတ်မဆိုးပါနဲ့။ तू ပြောချင်တာပြောမှာဟုတ်ပြီလား။အော်ဒါနသီလဘာဝနာကုသိုလ်တွေလုပ်ချင်တာလေဒီစိတ်ပဲအကုသိုလ်တွေကြတော့လူတွေကပို့ပြီးတော့ပြောတယ်။လူတွေမှာဒါကြောင့်ကုသိုလ်စိတ်ကလေးပေါ်ရင်ချက်ချင်းထလုပ်ပါ။အကုသိုလ်ဆိုရင်ရွှေ့နိုင်တဲ့လောက်ရွှေ့ကြစမ်းပါ။အခုတော့ဘုရားဘာသာတွေကပြောင်းပြန်ကုသိုလ်လောက်ခံနေဆိုရင်လူပွဲတွေရှင်ပြုပွဲတွေလုပ်မယ်ဆိုရင်ပြက်ကြတဲ့အရင်လှမ်းကြည့်တယ်ရေအာဇာလပြက်တရာလားရေအာဇာပြက်တရာရွေးရတယ်ပြက်ကြတဲ့လှမ်းကြည့်ပြီးတော့အရသမားရေအာဇာပြက်တရာရွေးပြီးတောက်တဲ့လူရှိလားဟုတ်အရကြတော့ပြက်ကြတဲ့မလှမ်းဘူးကုသိုလ်လောက်တာပဲပြက်ကြတဲ့လှမ်းပရိသတ်အချိန်မြေလှုပ်လိုက်စမ်းပါရေအာဇာနေ့မရောက်ခင်သီသွားရင်ဘယ်လိုလုပ်မလဲအမြန်လှုပ်ရတဲ့ကုသိုလ်ဆိုတာတရားတရားဆိုပေါ်ရင်ချက်ချင်းထားလို့ရတယ်ရွှေ့လို့မကောင်းဘူးဟုတ်လား accidentally ဆိုတာအမြဲတမ်းရှိနေတာအချိန်မြင့်နေတယ်အဲ့တော့ကောင်းတဲ့စိတ်ကလေးပေါ်ရင်ချက်ချင်းထားလို့ပါမကောင်းတာလေးပေါ်ရင်ရွှေ့နိုင်သလောက်ရွှေ့လိုက်ပါဒီနေ့အရက်တော့မယ်မတော့သေးမနေ့ကမှတော့မယ်ဆိုတော့ရွှေ့လို့ရတော့ရွှေ့ရွှေ့လို့အရက်ကိုမတော့ဖြစ်တဲ့အထိရွှေ့ပေးလိုက်ရင်ပြီးတယ်ကုသိုလ်ကောင်းမှုဆိုချက်ထားလို့ရတယ်အခုတော့ကုသိုလ်ကောင်းမှုကြတော့ပြက်ကတဲ့လှန်တဲ့ရေရစာရွေးတယ်အရက်သမားတွေရေရစာပြက်တရာမရွေးပဲတောက်တယ်ဒါဆိုစီးသေးတယ်ဘုန်းကြီးနေအလုပ်ပြက်တယ်ညရတဲ့ဘုန်းကြီးနေပြီးပြောတယ်ဘုန်းကြီးနေစားသွားမယ်လို့ပြောတယ်သိမချာနဲ့တယ်ကျန်တာကသူတို့လူတွေစားတာဘုန်းကြီးနေပြင့်တော့မပြင့်တော့ကိုယ်တွေချာဆွတ်ဆွတ်ထဲခံရတာနော်ဘုရားကတက္ကမတရားအဲ့ဒါလေ तू ကနောက်မီးလင်းတာတခြားနယ်မှာပြောတာပါနောက်မီးလင်းတာတခြားနယ်သွားမလင်းဘူးဘုန်းကြီးကြောင့်ခေါင်းရင်ကပိနေပင်အောင်မှာသွားကြီးတို့ကြီးသမီးစားခိုင်းတယ်တခါလာရုပ်တရက်ပိုးထိပ်ပြီးသေးတော့အဲ့ဒီတခါမှာသူ့ယောက်ျားနှစ်မျိုးလုံးငိုတာအတန်ပြဲနေ။ဩဘုန်းကြီးကြောင့်ခေါင်းရင်ကပိနေပင်အောင်မှာကျမတို့တွေ့နေတာအခုတော့မတွေ့နိုင်တော့ခဏခဏအော်ငေါ်နေတော့ဘုန်းကြီးကပြောဟဲ့တခါမှာနေမတန်ငိုတာအေးမကြည့်ငါပိနေပင်ဆွဲဆွဲမထဲနဲ့အလိုလဲပြိတ္တဘုန်းကြီးတွေစားစားသွားမယ်ဆိုရင်လောက်တာကိုဘတာကိုအရက်တော့လို့ဆော့ဆော့ဆင်းသေးတာသိမရှာနဲ့ဘုန်းကြီးစားသွားမယ်ဆိုတာဆွဲဆွဲမထက်ပါနဲ့နော်အဲ့ဒါဆွဲဆွဲထက်တာဘုန်းကြီးကမစားရပါဘူးဗျာအရှင်ဘုရားတို့ကြတော့တန်ဆိုးကျင်တာအတိတ်ကအာနေတော့တခါတရဏဂုံတင်ကြွသွားတာဝိတု3အိတ်ကတ်တဲ့3ပါပင်တော့တဘာတိုင်ကြောင်းရောက်တော့ဘုန်းကြီးစားရင်ထွင်ကြည့်တယ်ပတ်စံပါမလားရှင်ဘုရားတို့ဝိတုပါလားပါတယ်လေဗျာဟုတ်တော့ကရည်များပြီးတော့ပြိသက်3အိတ်ထင်းပြီးတော့2အိတ်ထဲထည့်ပြီးတော့တအိတ်ကိုဒီတိုင်းပိတ်ပေးလိုက်တာအဲ့ဒီဗလာအိတ်ကိုရတာ
จุดดาวน์โหลดเปลี่ยนดาวน์โหลดมาไม่ยากนะทุกตัวกันเลยทุกส่วนพี่โลพงศ์ยิ่งจารอมินุสาเลมาสายาบอกว่าเรื่องกันก็สูบลงไปเนาะแต่จะเปลี่ยนนะกุฎุสิกลีพงศ์เช่นเช่นท่าลูกว่ากุฎุกรรมสันนิชุญญาชุชุลมาบ้ามุอากุฎุว่าชุนันแล้วชุนไลจ้าสามาเปรตัยเยียซาปิตรารีวิมณีบาลเนยเยียซาณิมาเหวตีสายิบายาตาชิมเลยอาเยียซาณิสาลาดิสัทธาเวลาปิตรานิทิเนสายิบายาตาชิอันนี้ไม่กล้ามเลยเปรตัยเบนิเบสาสาเหวตีอาบายาตาชิมเลยทิเนกาบายาตาชิมเลยโอ้เบนิมาอยู่มันนี่เนี่ยก้าวหน้าเร็วได้จริงอ่ะก้าวเนี่ยเยียซาไม่ก้าวหน้าเร็วได้จริงอ่ะไม่ก้าวเนี่ยปิตรากุศลกว่ามาเป็นมุติเลยเป็นมาเป็นมุติเลยสิกขาเปลี่ยนไล่เสมากุฎุกรรมสุราคาลุกขึ้นมาลุกไม่สวยมาลุกผิดทางยาเลยเฮ้ยลุกขึ้นยิ่งมาลุกขึ้นยิ่งลุกยาเลยอาศัยนักการเพียงพิจิตรพยาชิกุเมสุขบียงโคไล่เสมาพิจิตรพยาตัดด้วยกันเมสุกับพยองกันไล่เสมานี่สิลุกนี่จ้าอาศัยนักการลีผิดวุฒิมาเปียดวุฒิมาเปียดเอริกุฎุลีสุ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 ทารอาศัยแก่เพื่อประโยชน์กองจูเลจูเลนายเปิดาจีกว่าลูกไปเปรตได้อดีลิสุอัตเทมดินเนปุปปามยังจีกว่ากับยองลาดโลกุฎุสุราเลตีดีลิสุเวเมนีได้พยาชิกุเรนีได้ตัดด้วยกันดาลีอัตเทมดินเนนีได้นีได้กับบามยารอกุฎุเยตบอกะอโจมะเปดิมะเปี่ยวเป็ดติบุอะห่านี่ส่องๆเนาะอะไสแก้ผิดพี่รอก้องอยู่ดิผิดจ้ะก้องหมู่ซื้อยินลุชิญญ์เนี่ยมะลุชิญญ์เนี่ยลุยะเดมะก้องหมู่ซื้อยินลุชิญญ์ไปแม้มะลุเน่หอบีล่ะอะห่าสึกกะอธิกะวาบากะอธิกะทานะทีละภาวนาปิจินดาแลดิสึกเป้นอกตะคุซูตาตนาโกมะจีญูต้นโตดาแลดิสึกเป้ตาดันนาโกมจีญูต้นโดราเลดีไซเบตาดันนาโกมจีญูต้นโดราเลดีไซเบปริตัยตาดันนาโกจีญูราเลบากาภิมจีญูราเลเวจีญูรากะตถาเตยจีญูรากะมจีญูรากะมิสสิยะเตยมจีญูรากะตัตตาก็ยงจีดาเมสริยาก็ต้นสุดากั้นกั่วดาตัตตาเนี่ยเมสริยาอเมเรยังไม่ผิดหูล่ะเนาะยงจีมุสราเลยปาลีสกะลงนี่อูเมมาลูเปลี่ยนท่าไตไตเป็นเปวยงจีเจหลูပြောတယ်ตัตตายงยินจีတယ်ไม่ยงยินไม่จีอูยงยินไม่ใช่เฉินจีอยงยินไม่ยงยินโอ้ก็เฉินจีเนี่ยยงยินจีတယ်ไม่ยงยินไม่จีอูปริตัยยงจีรู้ว่าบาลุไม่ยงจีรู้ว่าตะคูญัสิเนี่ยเลยโคเดชตันเตียรี่เนี่ยจีနေတော့တာတန်တရားဆိုတာပျို့ကွဲခြင်းရဲ့အစပဲတန်တရားဆိုတာအမှန်မရဘူးခံပြရည်များတယ်မေကာယနဲ့တွေ့တယ်နော်အဲ့တော့တန်တရားဆိုတာအမှန်မရဘူးပြည်တယ်ယုံကြည်တယ်ယုံရင်ကြည်တယ်မယုံရင်မကြည်ဘူးဆိုတော့ဖရာကိုယုံတော့စိတ်ကလေးကြည်တယ်တရားကိုယုံတော့စိတ်ကလေးကြည်တယ်တန်ငါကိုယုံတော့စိတ်ကလေးကြည်တယ်ဆိုတော့တတ္တာကြည်လင်မှုကိုပြည့်စေတယ်မေစရိယာကြတော့တွန်းဆုပ်တွန်းဆုပ်သိမ့်လို့တာမလို့ဘူးလားโอ้ตะคารกะลุ่ยเสิกนี่อั้นอ้อเสียก้องน่ะโอ้เสียลีนี่ตอใบမျိုးပဲสังขารจั่วไปตราลีก็တော့ปอดอ้อเสียลีติๆๆลุไล่ออกมาเลยไอ้จี้ซั่วพ่นไล่ตาไอ้พ่นออกมาไอ้แท้มาปัสสันนี่อ่ะอันตรายตะตองตันลีเบิกัดเตอะลุ่ยเสียชีเตะ5000ตันลีอ่ะมะเรลุ่ยเสียชีเตะเบิกัด1000ตันลีเบิกัด900ตันลีเบิกัดยวยๆเนี่ยนอกซง100ตันลีตั้วตุ่ยไปတော့ไอ้อะไรยวยพี่ลุไล่တော့100โบลောက်เสร็จน่ะจันเนาะဒီကပရိသတ်ငါးတောင်းတန်လေးကိုဘေးကတ်တာတတ္တာကကတ်တာလားမစ္စတီးယားကကတ်တာလားအော်စိတ်ကမြန်တော့လေအော်လုစရာရှိတယ်ဆိုတော့အတွေ့ကအဲ့ဒါမစ္စတီးယားပတ်စာအဲ့ကိုဖွင့်နေတဲ့အခိုက်မှာဘောဖြစ်တဲ့စိတ်မြန်မှုဟာဒါကြောင့်လက်ပြတွေ့တဲ့မှာစိတ်ပေါင်းဂရေပေါင်းမြောင်များစွာဖြစ်တဲ့ရွေးနေတာကမစ္စတီးယားကကန့်လန့်ကန့်လန့်လို့တော့နောက်ဆုံးတရားတန်လေးရွေးလူလိုက်တော့စေတနာကတရားဘိုးလောက်ပဲကျန်တော့ပရိသေတရားတန်လူဖြစ်တဲ့အတွက်ကြောင့်တရားဘုလောက်ပဲအကျိုးပေးတာမဟုတ်ဘူးတရားနဲ့တန်တဲ့စေတနာလေးပဲကြံတော့အတွက်ကြောင့်အဲ့လောက်ပဲအကျိုးပေးတာတချို့ကြတော့အဲ့လိုမဟုတ်အိမ်မှာ ready ပြင်တာဒီနေ့တော့ပဲဆရာလေးတွေကြွားလိုက်မယ်ဆရာလေးတွေတခါတည်းအစင်းသစ်ပြင်ဥပစေတနာလေးတွေရလေမစ္စရိယမပါဘူးသူကအစင်းသစ်ပြင်တာဥပစေတနာလေးတွေဖြစ်ဝိတုလေးနဲ့ဆရာလေးတွေအစင်းသစ် ready ပြင်တာနောက်နေ့ကြွားလာတော့လေအိုးစိတ်သက်သာနဲ့လှူတော့လေတရားလေးလှူတာပဲအကျိုးကအပြည့်ရတာမရဘူးလား
ပရိသေမစ္စရိယကအမြဲတမ်းကာစီကာစီလုပ်တဲ့တတ္တကနိုင်မှဖြစ်တာဘာကနိုင်မှဖြစ်တာသာသနာကိုမကြည်ညိုတဲ့ပုဂ္ဂိုလ်တွေအပြစ်တွေပဲပြောတာကြည်ညိုတတ်အောင်ကြိုးစားရတယ်တချို့ကသံဃာတွေများနေတာအလကားတင်ကျွေးထားတယ်ဒီလိုအတွေ့အကြုံများအတွေ့အကြုံပြောကြတယ်သံဃာများတာကကိုးစရာမရှိဘူးသံဃာနဲမှကြောက်စရာကောင်းတာအခုစာသင်တိုက်ပြီမှဝါမစုကင်းက300လောက်ရှိတာဝါဆိုပြီးတော့200လောက်ပဲရှိတယ်အရင်ကသံဃာ600လောက်ဝါဆိုတဲ့ကျောင်းက400လောက်ပဲကျန်တော့တယ်ဘုန်းကြီးတွေပျောက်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 ကုန်တာဘယ်တွေရောက်ကုန်လဲတော့မသိဘူးပရိသတ်ရေလူထွက်ဓာရီနဲ့ရှိကုန်မှာပေါ့နောက်ဆုံးတော့လည်းခင်တယ်ဘုန်းကြီးတို့ငယ်တုန်းကတော့ဟိုဖုံးနေရမပေါ်သေးတော့ပုတ်စရာတွေမရှိတော့ပုတ်ခေါင်းကိုပုတ်ရတာလေအခုနောက်ပိုင်းတော့ဘုန်းကြီးတွေလည်းပုတ်စရာတွေများတော့ခေါင်းမပုတ်တော့ဒီဖုံးနေပဲပုတ်တာကျောင်းသားတွေလည်းပုတ်ဆရာမတွေလည်းပုတ်ရဲကလည်းပုတ်ဂျောဂီတွေလည်းပုတ်အိုးဆရာတွေလည်းပုတ်ဘုန်းကြီးတွေလည်းပုတ်အကုန်ပုတ်တော့တာအပုတ်လောကကြီးဖြစ်သွားတာပရိသတ်ရဲ့ပုတ်ပါများတော့အဲ့ဒီပုတ်တဲ့ဓာန်ကလူကိုဒုက္ခပေးတာရာဂစိတ်တွေဖြစ်တာများတယ်နော်ဖုံးလေးဖွင့်ပြီးတော့လေလူငယ်တွေဆိုရင်တရားစာလိုက်ပြီးတော့ဖတ်တာများသလားမတရားစာလိုက်ကြည့်တာများလားကိုပစံလည်းကုန်သေးတယ်ကိုအချင်းလည်းကုန်သေးတယ်သူများ post အောင်မှာသွားပြီးတော့ဆဲနေတဲ့သူတွေမရှိဘူးလားကုသိုလ်ဖြစ်လားအကုသိုလ်ဖြစ်လားအကျိုးရှိလားအကျိုးမဲ့လားလောက်သလားမလောက်ဘူးလားလောက်ပါတယ်ဘုရားပြောပါအဲ့ဒါကြီးရောက်ရောက်လို့ပြီးတော့အပြစ်တွေဖြစ်လိုက်ကြဟောပစံလည်းကုန်သေးတယ်အချင်းလည်းကုန်သေးတယ်ရလိုက်တော့အကုသိုလ်တွေရလိုက်တာဒါကြောင့်ဗမာပြည်မှာအခုလောလောဆယ်တော့ကတ်သုံးကတ်ဆိုင်နေကြပြီဘာကတ်တွေတတ္တန္တရကရောကန္တရကဒုဗ္ဗိကန္တရကအဲ့ဓာရီတော့အတာထားလောလောဆယ် MPT ကတ်ရဲ့တယ်လီနော့ကတ်ရဲ့အော်ရီဒူကတ်ရဲ့အဲ့ဒီကတ်သုံးကန်ဆိုင်ပြီးတော့ပြေတနာတွေတက်လိုက်တာရှားသလောက်ကိုမလောက်ဘူးပြိတိုက်ဖုံးပေဘူးနဲ့ကုန်တာကတ်ဆိုင်တယ်ဆိုတော့အဲ့ဒီကတ်တွေဆိုင်နေတာလောလောဆယ်တော့နော်ငငယ်တော့ကဖုံးမရှိတော့ဘာမှမဖြစ်ဘူးဖုံးရှိတော့ဖုံးနေဘုရားနဲ့စာသင်တိုက်ကဘုန်းကြီးတွေလေဥတွေထုတ်လို့ကျွတ်ဆန်တိုက်တွေမရတော့ကျောင်းစာသင်နာတွေကိုချော့တော့ဖုံးမတော့နဲ့ဖုံးတော့ရင်ဒီမှာမနေရဘူးလို့ပြော။အိုးဒီမှာမပွတ်ရရင်ပွတ်လို့ရတဲ့ကြောင်သွားပွတ်မယ်ဆိုရင်ပြောင်းသွားတာများတယ်။ဖုံးမသိဖုံးသိမ့်ပြီးတော့စာကြက်မယ်စိတ်မကူးနဲ့ဒီမှာပွတ်လို့မရရင်ပွတ်လို့ရတဲ့ကြောင်ကိုပြောင်းမယ်ဆိုပြီးတော့တခြားကြောင်တွေကိုပြောင်းပြောင်းကုန်တာစာသင်တိုင်းမှာတန်ခါးတွေနဲ့ကုန်ပြီဆရာလေးတွေလည်းထိုးအတူပဲဒီမှာပွတ်လို့မရရင်ပွတ်လို့ရတဲ့နေရာသွားပွတ်မယ်ဆိုပြီးတော့ဆရာလေးတွေကဘယ်သွားပွတ်ကြမလဲမသိဘူး။ပြောင်းပြောင်းကုန်တာပြိတ္တေအဲ့ဒါပဲနော်အဲောင်သာသနာမှာယေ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 ာလာရင်နောက်ပိုင်းသုက္ကတ်ကာလညာလေလေအဲ့ဒါရုပ်ပိုင်းဆိုင်ရာတိုးတက်ရင်စိတ်ပိုင်းဆိုင်ရာကြာဆင်းမယ်သာသနာမှာဘုန်းကြီးတို့မြတ်စွာဘုရားထေရဝါဒဗုဒ္ဓဘာသာနိုင်ငံမှာဗမာနိုင်ငံအားကောင်းဆုံးပဲဒါတော့မှဗမာပြည်မှာရှိတဲ့သာသနာကြီးအခြေအနေကအရင်နဲ့မတူတော့ဘူးတဒါပပ္ပစိတတွေကနေတယ်ဖျားလက်ထက်ကယုံကြည်ခြင်းနဲ့တကယ်ကိုလွတ်မြောက်ခြင်းလို့သာသနာကိုဝင်လာတာဗမာပြည်ကအနေထားက traditional ပပ္ပစိတများတယ်အခြေအနေပပ္ပစိတတွေများတယ်သရတရားနဲ့ဝင်လာတာမဟုတ်စီးပွားရေးအစဉ်မပြေလို့မိဘတွေကမပြေဆုံးလို့ဘုန်းကြီးကြောင့်ကိုပို့ဟောတချို့ဆိုစစ်တန်နေကြောင့်ဘုန်းကြီးကြောင့်ကိုပို့တကယ်ကြီးညိုတော့ဝင်လာတာမဟုတ်တဲ့အတွက်ကြောင့်အစဉ်ပြေတဲ့အချိန်ထွက်မှာပဲသာသနာကိုဒီလောက်ထိမချစ်ဘူးဟုတ်လားဘုန်းကြီးတို့လည်းငငယ်တော့အမေတို့ဖေတို့ပို့တော့တာဘုန်းကြီးကြောင့်သားဟိုဖြစ်သွားတာဘုန်းကြီးဖြစ်သွားတာဒီလောက်ကြီးလွတ်မြောက်ခြင်းနဲ့စိတ်ရှိတာမဟုတ်ဘူးအခုမှသာလဲစားရသိင်းရင်နဲ့ငါသာသနာအတွက်ငါရှိဖို့တို့တယ်ဆိုတဲ့စိတ်နဲ့တာသာသနာအတွက်ဘုန်းကြီးကပြန်ပေးဆရာတာစားရသိင်းရင်နဲ့မှသရတရားတိုးလာတာကျိုးကစားသိင်းရင်နဲ့သရတရားမတိုးတော့ဟိုအစဉ်ပြင်းထွက်မယ်ဆိုတဲ့သူတွေများတော့တိုင်းပြည်ကရုပ်ပိုင်းဆိုင်ရာနဲ့အလောက်ကိုင်းနေပေါ်တယ်အစဉ်ပြေးပြီးဆိုရင်သာသနာဒီတက်ထက်ရောမှာဟုတ်လားကျောင်းတော်ဘုန်းကြီးနေများတဲ့အပေါ်မှာမစ္စရိယတွေအကုသူတွေမဖြစ်ပါနဲ့နဲသွားမှကြောက်စရာကောင်းတာတန်ခါနဲ့ပုပ်ကိုကွဲအောင်ကြည့်ပါပုပ်ကိုတပါအစဉ်မပြေတာသူ့ပြစ်သူခံလိုက်မယ်တန်ခါတွေကကွာဘုန်းကြီးတွေကကွာဆိုပြီးတော့ဘိုးကိတ်ကိန်းနေနဲ့အပြစ်တွေမဖြစ်ကြစေနဲ့အဲ့ဒါအပြစ်သိကြီးတယ်ပုပ်ကိုနဲ့တန်ခါကွဲကြပါဟုတ်လားသူမကြည့်ရင်သူခံလိုက်မယ်ကိုဘက်ကတော့စေနာပြတ်အောင်လို့တန်ခါကုန်တာအာယုံပြီးလှူပါကိုရွေးချယ်ပြီးလှူရမှကိုတာဝန်ခုနောက်ပိုင်းမှာလေဘုန်းကြီးဆိုပြီးရောဆိုပြီးအစိတ်ပင်ရေလောင်းလာတာမလုပ်နဲ့တချို့ကလည်းလိန်ထားနေတဲ့ဘုန်းကြီးတွေရှိတယ်ငတ်လိုင်းလိန်မှာပဲပရိသတ်ရဲ့မွေးခြင်းရဲ့အကြောင်းကြောင့်ဒီလိုဖြစ်တာလောကကြီးကတိလတွေပြတ်တယ်ဆိုတာငတ်လို့ဖြစ်တာဘာကြောင့်ဖြစ်တယ်မြတ်စွာဘုရားမိန့်နေယောဂတွေထဲမှာအဆိုးဆုံးယောဂစာတတ်တဲ့ယောဂအဆိုးဆုံး
Sikisa Parama Yoga. Sikisa Parama Yoga, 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 Ridema, Sikisa, Sadate Yoga, Parama, Susu Mede, Prede Yoga, Ridema, Sare Yoga, Susu, Bayoga, Susu. Horiturogam, Yasayan, Dikan, and Adimakan, and Mula. Yasayan, Yasi, little Nila, oh, Holu, say to Dilu, say to Mjibula, Salu Keta, Prede, the young. Time ma moi luri atan twat de khoin no time ma atan ni ma twat bu la ngat lo la bai pi ni lo la ngat lo atan twat la ra siwa ye a sin mi bai pi be su ya be tet de ba lu ma sai mwin sa hoe la ta yaw time mi au chot de a su ya me mya ga time mi o a chan nya au chot chin bai wa aw jwe tha lai ti yau ji lou chin la lou da le da ma democracy sai mwin sa siwa ye tu nai ga ma chai chai free lou lat de open market lou be la ta yau ji ma siwa ya ye si kaung ni do su ya community su ya phi ba phi phi ba ma phi no pray dai ngat la do atan thal la so time mi mwe yin lu ri a chin sa rai da po pi do pyat tat da pyat tat twet ja nga ro mya ga le be tara tyan ne win la da chi de pogo chi me ma chi de pogo ga mya le so a sin pi thwat ma so a ri a po ma bhou yin ni ne pat tat pi do tu ro kaung mya ga ara a ku tu ri ma phi aw pogo ne tan ga kwe aw chi ba ko lu me so yin le be a sait pe yin ni law ma phi ba sin ne ta dana ma pariyat de sa de nai de o adhika pan pu pi u saung pi thauk pan ja ba saya da ga nyi nyu ma hori ta dana ti ma saya ne da ga nyi wo ma lo u la ko ri nyi ma no ba da ja ri ya le ta nai win na ra bhoin nu nang ga ma no a ne ya chi che ma ja ga pyaung twa lai me ko sui ko myo ri ya yan phit lo kaung do ho wa lu ri ga tait pi do nyi nyu tha ho bi la အဲ့တော့ ညီ အောင် ကြိုးစား ကြပါ အဓိက ပြော ခြင်း တာ သာသနာ တော် နဲ့ ပတ်သက် တဲ့ မကြည် ညို တဲ့ စိတ် တွေ မိစရိယာ ကြောင့် ဖြစ် တဲ့ အတွက် ကြောင့် အဲ့ဒီ မိစရိယာ လေး ကို တတ္တာ နဲ့ ဖလှယ် လိုက် ပါ သာသနာ ကို မကြည် ညို တွန့် တိုရာ လဲ ဒီ စိတ် ပဲ ဘာက ဖြစ် နောက် ဆုံး တစ်ခု ဆို ပါ တမက် တဖို ယက် တို့ ရောက် လို့တာ လဲ ဒီ စိတ် ပဲ တမက် တဖို ယက် တို့ Yau lura le di seipe Tamet tepho Yedu do Yau lura le di seipe Pratay mepho nipa yau chena le bhaga phe Oh, eh, sikli ga phe ta Dajau yita toa yin me Ato lai me zo vito toara toara le Ho yau to le ure nari na pacha le vito Ja ee nyong piyam me yau po no Nyem nyem piyam pi chena Sikka lo shi le Dekhe le dwi jaro malok nai no po Yau pratay တရားအားထုတ်တယ်ဆိုတာလေဘုန်းကြီးတို့ကတော့ဟိတတော်မှာမဟုတ်ပါဘူးမြတ်စွာဘုရားကလည်းမြောင်းတိုင်းညက်သွားလေးပါးဣရိယအစဉ်ပြေသလိုအားထုတ်လို့ရတယ်အဓိကတော့လှုပ်ရှားမှုတိုင်းမှာအတိလေးကတ်ခြင်းအဲ့ဒါတရားပါပဲနေရာတိုင်းမှာတရားအားထုတ်ရတယ်ထိုင်နေရင်လည်းထုတ်လို့ရတယ်လမ်းလျှောက်ရင်းလည်းထုတ်လို့ရတယ်ညက်နေရင်လည်းထုတ်လို့ရတယ်ကြောင်းနေရင်လည်းအားထုတ်လို့မရဘူးလား နေရာတိုင်းမှာအားထုတ်လို့ရတိနေဖို့အရေးကြီးတယ်မြတ်စွာဘုရားကမြတ်စွာဘုရားတရားအထုံးဤအလွယ်ပေးတယ်မာတတိပဋ္ဌာနာသုံးပါယထာဘူတံပဇာနာတိယထာဘူတံအရှိကိုအရှိတံပဇာနာတိတိနေအဲ့ဒါတတိပဋ္ဌာန်ပဲဟိုသူရှိတဲ့အတိုင်းနေတိပေးနေအဲ့ဒါတတိကတ်ထားတယ်တတိပဋ္ဌာန်ရောကျန်တာတွေမသိကျင်နေပါစေပရိသတ်ကျန်တဲ့ကျင်နေအာမထုတ်နိုင်နေပါစေ ရရရောက်ရင်တော့ဟိုတွေးတွေးတွေးနေမယ်ဆိုတာနှာသီးပြကိုစိတ်ကလေးပို့ပြီးတော့နှာခေါင်းထဲကလေးလေးတိုးဝင်ပြီးတိုးထွက်လာတဲ့သဘောလေးကိုသူ့အရှိတိုင်းလေးပဲဝင်လေထွက်လေလေးကိုနှာသီးဝါကနေစောင့်ပြီးတော့တတိလေးကပ်ပြီးတော့သိပေးလိုက်စမ်းပါအာနာပါနာဝင်လေထွက်လေပြိတ္တရဲ့တမှတ်ရရင်အကျိုးအပြည့်ရှိတယ်ကြီးစမ်းဟောအသက်ကလေးကိုသိပြီးတော့ရှူခိုင်းတာအာနာပါနာဆိုတာလေဘာကိုသိပြီးရှူခိုင်းတာ အသက်ကိုသိရှုခိုင်းတာအခုလေးလေးရှုနေတာသိပြီးရှုသလားမသိပဲရှုသလားအာအိတ်ခန်ဒီတရားမှတ်တယ်ဆိုတော့အဲ့ဒါအာနာပါနဆိုအသက်ကလေးကိုသိပြီးတော့ရှုခိုင်းတာဝင်သွားတဲ့သဘောနှာခေါင်းပေါက်လေးကတိုးပြီးတော့ဝင်တဲ့သဘောလေးသူ့အရှိတိုင်းပဲဘိုက်ထဲဒီလိုက်မနေနဲ့အဲ့နှာသီးဝါထိတ်ကလေးပဲတတိလေးကပ်ပြီးတော့ဆုံးသွားအောင်ဝင်တဲ့လေးလေးဝင်လေးလေးဆုံးသွားရင်ထွက်လေးတည်းပြန်မှုတ်ထုတ်လိုက်အ
Eri tema yare jima loba mapibu doda mapibu akudu kili dare mapibu kili da jama kore seha neibangu miyamao piu nere seipe neibansura bongta namo niyamo kili da tanama shiraha neibambe sura prede anapana tache malu yalaita mekin shimba langu toa piro neibangu miyamao piu nere tambu mishibu la tema yare tambu ติจิราเอาจังมุสิบาละบะมะเมซินเอยยาหายิตาบะเวสิบายเอยยาหายิตาบะเวสิมะบายยิตาหาแลเอยยาบะเวจีซาสิบายกูเอยยายิตามะผิดกูล่ะสิมะบาละยิตามะตอดอยไอ้นี่แต่ลูกนี่ไม่ผิดกูล่ะโอ้ตะมายิเตียวเดี๋ยวนี้ยิตามะตอดเกี่ยวของมะบายมะไอ้ตะอุปยาละคนเนี่ยไตมีเปลี่ยนล่ะเนเนคันเยไอ้ตะตอเลยเด้ ပရိသတ်ရိသမသွားပြီးတော့အိလာတာဒါကြောင့်စိတ်ပါလက်ပါအားထုတ်မယ်ဆိုရင်အိယာဟာရိသဖြစ်တယ်လို့စိတ်မပိုင်းရိသဟာလဲအိယာတွေဖြစ်ဖြစ်လာတာဆိုတော့ဘမမူတည်လဲဆိုတော့ကိုယ်စိတ်ပေါ်မှာပဲမူတည်တယ်စိတ်ကလေးပြင်းနိဗ္ဗာန်အတိသွားတာဟုတ်ပြီလားအတိကဘာပြင်ရမလဲဟောစိတ်ကလေးသာပြင်လိုက်စမှာပရိသတ်ရေနေရာတိုင်းမှာကုသိုလ်ရှိတယ်အချိန်တိုင်းမှာကုသိုလ်ရှိတယ်လူတိုင်းမှာကုသိုလ်ရှိတယ
နိုင်မလားအမိုက်ကလေးတွေ့ရင်ကြော်မသွားနဲ့အမိုက်ကလေးကောက်ပြီးတော့အမိုက်ပုံနဲ့ထည့်လိုက်ဆမ်းမှာအမိုက်ပုံနားမှာကုသိုလ်မရှိဘူးလားအိမ်ကကိုယ့်အိမ်ကိုယ်တပည့်စီလဲနေတာပြိတ္တရေဩကုသိုလ်ရခြင်းနဲ့စိတ်ကလေးနဲ့အိမ်တန်ရှင်းအောင်လဲအိမ်တန်ရှင်းလို့ရင်လည်းကုသိုလ်မရဘူးလားအဲ့ဒါလဲတော့လဲတယ်ပါဇက်ကပေါက်ပေါက်ဖောင်ငါကပဲလဲနေအိမ်ရဟာရမူလင်းနာနဲ့လက်ဖေးဆံရောက်တယ်ပါဖြစ်တယ်ညာဖြစ်တယ်ပြောနေကိုပဲလောက်ရသေးတယ်ကိုလည်းအကုသိုလ်ရတယ်ဟောဘာမှပြောမနေငါလုံးရင်ငါကုသိုလ်ရတာပဲအဲ့ဒီစိတ်ကလေးနဲ့ကိုယ့်အိမ်ကိုတန်ရှင်းလို့နေကုသိုလ်မရဘူးလားအကြောင်းပြတဲ့အမိုက်ပြတဲ့သူကိုမကြည့်နဲ့အမိုက်ကောက်တဲ့ကိုယ်စိတ်ကအဓိကဘာကအဓိကလဲအမိုက်ကောက်တဲ့စိတ်ကအဓိကတန်ရှင်းပါစေစိတ်ကလေးကအဓိကအမိုက်ပြတဲ့သူလိုက်ကြည့်ရင်ဘယ်ကောင်ပြစ်သွားတာကွာဆိုကုသိုလ်ပြစ်မလားဒေါသပြစ်မလားဒေါသပြစ်တယ်ဩနေရာတိုင်းမှာကုသိုလ်ရှိတယ်အခုအလူကမန္တကပဇက်စိတ်လေးတွေနဲ့အစားစရာရေဘူးလေးတွေပေးလိုက်တယ်ရေဘူးလေးထုတ်တော့ပြီးတော့ပလက်စိတ်လေးဂျူးဂျူးအိတ်လေးတွေဖျားအောက်ကိုထိုးမသွားနဲ့အကုသိုလ်ဖြစ်တယ်ကိုအမိုက်လေးကိုဂျူးဂျူးအိတ်လေးထည့်ပြီးတော့အမိုက်ပုံးနဲ့ရောက်မှတွန်လိုက်ရင်တရားလဲနိုင်ရတယ်ကုသိုလ်လဲရတယ်ကိုယ်တော်ဝင်ကိုယူတတ်မဲ့ရှင်ပြည်သက်အမိုက်ပုံချမ်းမောင်ကုသိုလ်မရှိဘူးလားနေရာတိုင်းမှာကုသိုလ်ရှိတယ်ဆိုတာအဲ့ဒါပြောတာအချိန်တိုင်းမှာလည်းကုသိုလ်ရှိတယ်မရှိဘူးလားကုသိုလ်နဲ့အကုသိုလ်နေရာတိုင်းမှာရှိတယ်တရားနိုင်ရင်လည်းကုသိုလ်ဖြစ်တယ်လို့ရှိတယ်လို့တရားနိုင်ရင်လည်းအကုသိုလ်ဖြစ်နေတာရောမရှိဘူးလားဟောတချို့တရားနာဘုန်းကြီးကဂုဏ်မသိနေဘူးတဏှာကြီးခွဲတော့မယ်ဂုဏ်ဘုန်းကြီးကပြောတော့ခါလဲနာတယ်ပြောတယ်ယောဂလည်းရတယ်ပြောတယ်သူကခွန်နိုင်တော့တဲ့လာဆောင်နေတာဂုဏ်မသိဘူးလို့တွေးရင်ကုသိုလ်ဖြစ်မလားအကုသိုလ်ဖြစ်မလားမရှိဘူးမဟုတ်လားအဲ့လိုလူတွေကိုမမမြင်ရတာဩတချို့ကျဘုန်းကြီးတွေတနာပါတယ်နှစ်ပွဲဟောထားတာကဂုဏ်မသိအောင်ကြိုးစားပန်းစားပြီးတော့မပြင်းအောင်ရည်စရာလေးတွေပြောလိုက်ပြုတ်ပြင်းလေးတွေပြောလိုက်ကြိုးစားပြီးဟောပေးနေရကျေးဇူးတင်လိုက်တာအဲ့လိုတွေ့ရင်ကုသိုလ်ရမလားအကုသိုလ်ရမလားဩကြည်စမ်းပြည့်တထိုင်ထဲမှာကုသိုလ်နဲ့အကုသိုလ်ကမရှိဘူးလားနေရာတိုင်းမှာကုသိုလ်ရှိတယ်အချိန်တိုင်းမှာကုသိုလ်ရှိတယ်လူတိုင်းမှာရောမရှိဘူးလားကုသိုလ်ဆိုတာဗုဒ္ဓဘာသာဝင်တွေအတွက်လားတတ္တဝါအလုံးအတွက်လားဘလုံးလူတွေတဲ့အဲ့လက်ဆိုစိတ်ပြင်းတဲ့လူတွေအတွက်ဘလုံးလူတွေအတွက်လဲစိတ်ထားတက်လို့ရှင်ဘုရားဘာသာလဲကုသိုလ်ရတယ်ဘာသာခြားတွေကိုစိတ်ထားတိုက်မရဘူးလားဟောလူတိုင်းအတွက်ကုသိုလ်ရှိတယ်မရှိဘူးလားညောင်ပြိတ္တရေကုသိုလ်ဆိုတာနေရာတိုင်းမှာရှိပါတယ်အချိန်တိုင်းမှာရှိပါတယ်လူတိုင်းမှာရှိပါတယ်ဘာလေးပဲပြင်ရမလဲစိတ်ကလေးပဲပြင်ရမယ်စိတ်ထားနှလုံးသွင်းနေမှန်ကုသိုလ်ဆိုတာနေရာတိုင်းမှာရှိပါတယ်ပရိသတ်တရားပုံပေါ်သွားပါပြီ။ဘာတရားလဲ။နေရာတိုင်းမှာကုသိုလ်ရှိတယ်ပြန်ပြော။နောက်တစ်ခေါက်ပြော။ဘာပြင်ရမှာလဲ။စိတ်ပြင်ကုသိုလ်ရတာမရဘူးလား။စိတ်ပြင်အကုသိုလ်ဖြစ်လားမဖြစ်ဘူးလား။အကုသိုလ်မဖြစ်အောင်ပြင်လိုက်ရမှာကုသိုလ်ရတယ်။ကုသိုလ်ဖြစ်အောင်နေရင်လည်းစိတ်ကလေးပြင်လိုက်ရင်ကုသိုလ်ဆိုတာနေရာတိုင်းမှာရှိတယ်ဆိုတော့ပရိသတ်တဏှာကြီးခွဲလာတော့မယ်။တရားလာဤတသက်ကြိုးစားပြီးဟောခဲ့တာနေရာတိုင်းမှာကုသိုလ်ရှိတဲ့တရားဘာတရားလဲ
တရားပုံပေါ်တော့ပါပြီเนาะရှင်းနေကြပါတော့နောက်ဆုံးပဲအိမ်နဲ့လွဲအဲ့ဒါလေးနားပြီးတော့ကြပါလေးဆိုပြီးတော့တရားသိမ့်ကြအောင်ဆိုကုသိုလ်ဖြစ်ဖို့လွယ်ပါတယ်စိတ်ထားလေးသာပြင်ရမယ်ကုသိုလ်ဖြစ်ဖို့လွယ်ပါတယ်စိတ်ထားလေးသာပြင်ရမယ်စိတ်ထားပြင်လည်းရင်ကုသိုလ်ရှင်နေရာတိုင်းမှာဖြစ်မည်ပင်စိတ်ထားပြင်လျင်ကုသိုလ်ရှင်အချိန်တိုင်းမှာဖြစ်မည်ပင်စိတ်ထားပြင်ရင်ကုသိုလ်လျင်လူတိုင်းအတွက်ဖြစ်မည်ပင်စိတ်ထားပြင်ရင်ကုသိုလ်လျင်လူတိုင်းအတွက်ဖြစ်မည်ပင်ဘသူပြင်ပြင်မပြင်းပြင်းကိုကဆလို့ပြင်ရမယ်ဘသူပြောင်းပြောင်းမပြောင်းပြောင်းကိုကဆလို့ပြောင်းရမယ်ဘသူကောင်းကောင်းမကောင်းကောင်းကိုကဆလို့ကောင်းရမယ်ဘသူလှုပ်လှုပ်မလှုပ်လှုပ်ကိုကဆလို့လှုပ်ရမယ်ဘသူမမမမမမကိုကဆလို့မှန်ရမယ်ဟန္တဓာနိဘိကဝေအမန္တယမိဝဝယဓမ္မသင်္ခါရအပမဒေနသမ္ပါဒေဓဘေကဝေจิตာจิตမိတို့ဟန္တခန္ဓာကိုရလာတဲ့အတွက်ကြောင့်ငါဘယနေ့တကွာအလုံးသောတတ္တဝါတွေကပင်ပန်းဆင်းရဲလှပါပြီဒါနေဣဒါနေယခုခဏေဟောတုံမကံသင်္ချိတာခြေသမီးတို့အားအဟံငါဘယသည်အမန္တရာမိနောက်ဆုံးစကားမိမ့်မာတော်မူခဲ့အံသင်္ခါရပြုပြင်စီရင်ထားတဲ့ယုံနံဓမ္မသင်္ခါရတရားမှန်သမျှတို့သည်ဝယဓမ္မပျက်စီးခြင်းသာလျှင်အဆုံးရှိတဲ့အတွက်ကြောင့်အပမဒေနမမေ့မလျော့မပေါ့မဆသောတရီတရားနှင့်သမ္ပါဒေတာကိုစီကုန်းကစိတ်ထားလေးတွေပြင်ပြီးတော့နေတိုင်းကြပါပေကုန်ရဲ့လို့ဘဂဝါဘုန်းတော်၆ပါးတဲ့ငါဖယားရှင်ကိုယ်တော်မြတ်ကြီးသည်အဝေါ်စာကရုဏာရှိတာပညာအဖြင့်ကောင်းစွာမသွေမိန်ကြတော်မူခဲ့ပါပေတည်းပါဒနတ္တဇလော